ဒီနေ့ဝင်ငှချင်းတဲ့အရာကတော့ကျွန်တော် home save ပေါ့အိမ်တော်ဝတ်ပြုစီဝေးခြင်းနေအိမ်အသင်းတော်တွေပေါ့အဲ့ဒါနဲ့ပတ်သက်ပြီးကျွန်တော် guideline တွေကျွန်တော်ဝင်ငှချင်တာဖြစ်ပါတယ်အခုကဘာပေါ်မှာအကြီးမားဆုံးအသင်းတော်နိုးထားမှုတွေဘာမှဖြစ်လဲဆိုအိမ်မိသဟာတွေအိမ်တော်ဝတ်ပြုအိမ်တော်ဝတ်ပြုခြင်းတွေမှာဖြစ်နေတာအိမ်အသင်းတော်တွေအများကြီးပေါ်လာတယ်ဒါအီရန်မှာလည်းအဲ့လိုပဲတရုတ်ပြည်မှာလည်းအဲ့လိုပဲမြောက်ကိုရီးယားမှာလည်းမကြခင်မှာအဲ့အရာတွေကဖြစ်လာတော့တယ်เนาะကျွန်တော်တို့မြေကြီးအေးရမှာကျွန်တော်တွေ့နေအမေရိကန်ပြည်တော်စုလည်းအဲ့လိုပဲအစာအုပ်ရှိတဲ့ဖျားเจ้าကြီးတွေကเนาะဝဉဉမိုင်းဆန်ကတည်သွားတာတွေအင်မတန်များတယ်အင်မတန်များတယ်အဖွဲ့အစည်းတစ်ခုပြီးတစ်ခုကဘာလဲဆိုဖျားကိုစန့်ချင်တဲ့ဟာတွေအနှုတ်လက္ခဏာသူတို့အဖွဲ့အစည်းတွေအများကြီးရှိတယ်မှာ Methodist အဖွဲ့အစည်းနှစ်ချင်းအဖွဲ့အစည်းခေါင်းကအဖွဲ့အစည်းတစ်ခုချင်းစီကအခုဆိုအမေရိကန်ပြည်တော်စုမှာပြီးခဲ့တဲ့အပတ်အတွင်းကနော်အဖွဲ့အစည်းတစ်ခုကပါလဲဆိုတော့ဖျားရှင်ရဲ့နာမကိုနော်ဒီခီပေါ့ယောက်ျားနန်းစားကိုသုံးဖို့သူတို့တမချန်းစာနေသူတို့ညင်းပယ်တဲ့အရာကိုသူတို့မဲခွဲပြီးတော့မှသူတို့ဆုံးဖြတ်လိုက်တယ်နော်အဲ့တော့ဆိုတော့ကျွန်တော်ပြောပြချင်တာပါလဲဆိုတော့အရင်ဆုံးသူတို့ကနှုတ်ကပတ်တော်ပေါ်မှာယုံကြည်ခြင်းတွေပျောက်ကုန်တယ်နံပါတ်1ကပါလဲဆိုနှုတ်ကပတ်တော်နဲ့စန့်ကျင်တဲ့ဟာတွေလောက်ကုန်တယ်နော်ပြီးခဲ့တဲ့ဟိုကလည်းပြီးခဲ့တဲ့နှစ်ကဒီ Methodist နော် American ပြည်တော်စုရဲ့ Methodist အစည်းအဝေးပွဲမှာလည်းအဲ့လိုပဲအသင်းတော်တွေမှာလိန်တူလက်ထပ်ခြင်းတွေကိုခွင့်ပြုမပြုမဲယူတော့သူတို့ရဲ့အသင်အုပ်ဆရာတွေ51ရာခိုင်နှုန်းကညင်းပယ်တယ်ဆိုတော့အဲ့ဒါပြောချင်တာသဘောမတူခဲ့ဘူးပေါ့ဒါပေမဲ့49ရာခိုင်နှုန်းကဘာလို့သဘောတူရတာကျွန်တော်အင်မတန်အော်တယ်ဒါဒီဖျားနှုတ်ကပတ်တော်နဲ့စန့်ကျင်တဲ့အရာတွေဖြစ်တယ်ဆိုတော့ပြောပြချင်တာဒီလိုအဖွဲ့အစည်းကြီးတွေအစာအုပ်ရှိရာဟာတွေကရွေးလျော်သွားလို့ခရီးယန်သာသနာရွေးလျော်နေပြီလားလုံးဝမထင်ပါနဲ့နော်တမိုင်းအဆက်ဆက်မှာခရီးယန်သာသနာအတိုးပွားဆုံးအခြေမရောက်နေအဲ့ဒါဘာမှဖြစ်နေဆိုအိမ်ရင်သင်းတော်တွေမှာအများကြီးဖြစ်နေတာတကယ်ကို grassroot movement လို့ခေါ်တာပေါ့နော်ဟိုမြက်ခင်ကနေအောက်ခြေကနေကျွန်တော်တို့ဘာဖြစ်နေလဲဆိုအများကြီးပဲလူတွေပြောင်းလဲနေတယ်နိုးထမှုတွေအများကြီးပဲဖြစ်နေတယ်နော်ကျွန်တော်တို့မြန်မာနိုင်ငံမှာလည်းအဲ့လိုပဲကျွန်တော်ဖြစ်လာလိမ့်မယ်လို့ကျွန်တော်ယုံကြည်တယ်ဖျားရှင်နိုင်ငံတော်ကလူတွေအသက်တာတွေမှာတည်ဆောက်တာပေါ့နော်ရမလို့ကျွန်တော်ဒီ home sense နဲ့ပတ်သက်ပြီးတော့မှကျွန်တော် guideline 12ချက်ကိုကျွန်တော်ဝေငှချင်တယ်နံပါတ်1 guideline ကဘာလဲဆိုချစ်ချင်းမြတ်တာဖြစ်ပါတယ်เนาะအဲ့တော့ချစ်ချင်းမြတ်တာဖြစ်တယ်ကျွန်တော်ကျန်းစာတော်မဖတ်တော့ဘူးဘာလို့ဆိုအလုံးအလွတ်ရမယ်လို့ထင်တယ်เนาะဖျားရှင်မဟာပညတ်တော်နှစ်ချက်ကပါလေသင်ဖျားခင်ထောက်ရဖျားကိုစိတ်နှလုံးအကျင့်မဲ့ဉာဏ်ရှိသမျှအစွမ်းသက်သည့်ရှိသမျှနဲ့ချစ်ရမယ်ကိုနှစ်ဆက်ဆိုင်တဲ့သူကိုကိုယ်နဲ့အမြတ်ချစ်ရမယ်เนาะအဲ့ဒါပိညတ်တရားအလုံးရဲ့အချုပ်ပဲအဲ့ဓမ္မသစ်ကာလမှာလည်းအဲ့ဒါကိုပြောတယ်เนาะချစ်ချင်းမေတ္တာကိုဘယ်တရားမှမပေးဘူးเนาะအဲ့ဒီချစ်ချင်းမေတ္တာဆိုတော့ကျွန်တော်ပြောပြချင်တာပါလဲဆိုရင် home self ကျွန်တော်တို့လုံးဝရဲ့ကျွန်တော်တို့အတ္တရဲ့ focus ကြီးကျွန်တော်မိသားစုတစုအခုဆိုမတ်တယ်ပြီးရဲ့မွေးနေ့ပွဲကျွန်တော်တို့ကျင်းပတော့မယ်เนาะဆိုတော့ကျွန်တော်မိသားစုတွေစီမှာသွားတယ်မွေးနေ့ပွဲတွေမှာသွားတယ်ဘယ်အရာမဆိုကျွန်တော်ကမေတ္တာကိုဗဟုပြုရမယ်အဲ့ဒါဒီပါဆိုဖျားရှင်ချစ်တဲ့မေတ္တာနဲ့လူကိုချစ်တဲ့မေတ္တာဖြစ်တယ်နော်ချစ်ချင်းမြတ်တာကိုယ့်အကျိုးကိုမရှာတတ်ဘူးဆိုလိုတဲ့အိပ်ပဲကိုယ့်ကိုနောက်ဆုတ်ပေးတာအမလို့မိခင်တွေကကိုသားသမီးကိုချစ်ပြီးဆိုလို့ရှိရင်ဘာဖြစ်တာလဲဆိုတော့ကိုကနောက်ဆုတ်ပေးပြီးတော့မှသူတို့ကိုပြုစုပြောတောင်းပေးတာအဲ့ဒီသဘောပဲအခုကျွန်တော်တို့ home set တွေသွားမယ်ဆိုတာ guideline အနေနဲ့ကျွန်တော်တို့ကပြောပြတာနော်တချို့တွေမသိမှာဆိုတော့ home set တွေသွားပြီးဆိုရင်ကျွန်တော်တို့ကသိရမှာဒါသည်ငါရဲ့ဇလံမဟုတ်ဘူးဒါသည်သူ့ရဲ့ဇလံဖြစ်တယ်ကျွန်တော်ပြောတာနားလည်လားအဲ့လိုပြောတာဆိုလိုချင်တဲ့အိပ်ပဲပါလဲဆိုတော့ကျွန်တော်တို့အသက်တာမှာလည်းကျွန်တော်တို့ရဲ့ဇလန်းတွေအများကြီးရှိတယ်။နောက်မှကျွန်တော်တို့ရဲ့1000ဆရာတွေရှိတယ်၊1000ဆရာတွေရှိတယ်၊ကျွန်တော်ရင်ဆိုင်နေတဲ့တိုက်ပွဲတွေရှိတယ်၊စိတ်ရှုပ်ဆရာတွေရှိတယ်။အဲ့ဒီအားလုံးခဏဘေးဖယ်လိုက်ပြီးကျွန်တော်ကဘသူ့အတွက်စဉ်းစားပေးရလဲ။အဲ့အိမ်တော်မိသားစုအတွက်ကိုကျွန်တော်တို့စပြီးစဉ်းစားပေးတာ။အဲ့အဲ့ဒါမတိုင်မှာအရင်ဆုံးဖျားရှင်ကိုစဉ်းစားပေးတာကျွန်တော်ပြောသလား။အတိတ်ပြပါဆိုကိုရောဒီအိမ်တော်မိသားစုအတွက်ဥပမာပြောမယ်ဆိုမတယ်ပြီအတွက်ဒါမှမဟုတ်ကီကီရဲ့အတွက်ကိုရောဘာစကားပြောမလဲ။ကျွန်တော်အပြင်ကျွန်တော်ဘာခွန်အားပေးရမလဲ။ကျွန်တော်ပြောသေးရေနော်မွေးနေ့တွေမှာကျွန်တော်တို့ကဒါမှမဟုတ်လို့ရှိရင်အိမ်တော်ဝတ်ပြုစည်းဝေးပွဲတွေမှာဒီမှာ home set တွေပေါ့မိသားစု home set မှာအဲ့ဒီမိသားစုအတွက်ကိုရောရှင်ဒီဘာကိုပြောချင်တယ်လဲကျွန်တော်ဒီလိုမျိုးပြောရင်ကျွန်တော်နားလည်မယ်ထင်နော်အဲ့တော့အဲ့ဖရားရဲ့ဟာကိုကျွန်တော်ကတည်သွားမှာဆိုတော့အဲ့တော့ကျွန်တော်ပြောနံပါတ်1ဒီချစ်ချင်းမေတ္တာဆိုတော့အဲ့ချစ်ချင်းမေတ္တာနဲ့ပတ်သက်ပြီးကျွန်တော်ဗာပြောချင်တာလဲဆိုရင်အရင်ဆုံးအဲ့မိသားစုအတွက်မေတ္တာကိုတောင်းပါပဲအိမ်တော်ဝတ်ပြုစီပွဲမတိုင်ခင်မှာမဆိုနော်နောက်တစ်ပတ်ရှိတော့မယ်နောက်နှစ်ပတ်ရှိမယ်ကိုရောအိမ်မိသားစုချစ်တဲ့မြတ်တာကျွန်တော်ကိုပေးပါကိုရောနှလုံးသားကိုခံစားစီပါကိုကချစ်ပြီးသားဖြစ်နေတော့မှသာရွေ့တိုးပွားခြင်းလေနော်ကျွန်တော်ကမြတ်တာကိုတကယ်တည်ဆောင်ရမယ်အဲ့ဒါဒီအင်မတန်အရေးကြီးတဲ့အချက်ဖြစ်တယ်နော်အဲ့ဒါနံပါတ်1ကနော်ချစ်ချင်းမြတ်တာနဲ့ချစ်ချင်းမြတ်တာနဲ့ကျွန်တော်တို့ကသွားဖို့လိုတယ်နံပါတ်2ကပါလဲဆိုလို့ရှိရင်အချိန်နော်အချိန်အင်မတန်အရေးကြီးရယ်နော်ကျွန်တော်တို့မိသားစုအတွက်တေချာကျွန်တော်အချိန်ဖေးရမယ်
တကယ်အရေးတကြီးကိစ္စပေါ့နော်အရင်အရေးကြီးတဲ့ကိစ္စမရှိဘဲနဲ့နောက်မကျစေခြင်းဖြစ်တယ်နော်အချိန်ရဲ့နောက်အဝတ်အစားတွေနောက်ဝတ်ပုံစားပုံဝတ်စားစင်မှုအင်မတန်အရေးကြီးဒါကျွန်တော်တို့အတင်းတော့မှာတော့ပြောစရာမလိုဘူးတချို့အတင်းတော့မှာတော့တချို့လူငယ်တွေဆိုလို့ရှိရင် homestay တွေသွားလို့ရှိရင်တချို့မိန်းကလေးဆိုစကတ်ပေါ့အရန်တူတဲ့အရာဒူးလောက်တော့မရှိတဲ့ဟာလေးတွေဝတ်လာတယ်ပြီးရင်ဖျားရှိကိုအိမ်ရောက်သူဘလို့ထိုင်ရမှမသိတော့ကျွန်တော်ပြောသလားခုံနေရမလောက်ဘူးလေအိမ်မှာဝတ်ပြုတော့အောက်မှာထိုင်ရမယ်ဆိုလဲဟိုဘက်မလုံးသလိုလိုဒီဘက်မလုံးသလိုလိုဆိုတော့အဲ့ဝတ်စားစင်မှုအရေးကြီးပါတယ်ဒါပေမဲ့ကျွန်တော်အတင်းတော့မှာတော့ပြောစရာမလိုပါဘူးဟုတ်လား20ရာစုနှစ်ကလူတွေများတယ်ထင်တယ်ဝတ်တဲ့ပုံကအစားပဲရာစုနှစ်ကလေ16ရာစုနှစ်လောက်ပါလားဆိုတော့ကျွန်တော်ပြောပြရင်တော့နောက်အဲ့တော့ဝတ်စားစင်ရင်ပုံနောက်အဲ့နံပါတ်1ထဲမှာပဲနော်နောက်ပြီးရင်တကွေတကားအတန်ရှင်းမှုပေါ့ဒါကတော့ကျွန်တော် guideline အနေနဲ့လူငယ်တွေပါသင်ရမှာမလို့ကျွန်တော်ပြင်ထားတဲ့ notes ဖြစ်တာပေါ့နော်အဲ့ဒါလည်းပြောစရာမလိုပါဘူးဟုတ်နော်အကုန်လုံးပေါ့နော်ကျွန်တော်တို့အားလုံးအဲ့တော့ဒီဘာအတွက်လဲဆိုတော့အဲ့မိသားစုလေးစားသောအဖြစ်ကျွန်တော်တို့ကပြင်သွားတာဖြစ်ပါတယ်နော်မိသားစုလေးစားရဆိုအဲ့ဒါမတိုင်ခင်ကျွန်တော်ကအချိန်ဖယ်ထားရမယ်ဒီခါလေးကျွန်တော်တို့အချိန်အရန်အချိန်များဟိုအလုတ်အရန်ရှုပ်တဲ့အချိန်ရှိရမှာလက်သေးတွေလည်းမညံ့ဖြစ်ဘူးကျွန်တော်စပင်းတွေလည်းမညံ့ဖြစ်ဘူးအဲ့လိုအချိန်ကျွန်တော်ကိုယ်တိုင်ဂျုံရတယ်ဒါပေမဲ့အတက်နိုင်ဆုံးကျွန်တော်တို့အဲ့လိုမိသားစုတစုစီသွားမယ်ဆိုအချိန်ဖယ်နိုင်ပိုကောင်းတယ်နော်အဲ့ဒါမတိုင်ခင်မှာအကုန်လုံးပေါ့နော်နံပါတ်3ကဘာလဲဆိုဂုံပြုခြင်းနော် honor ဖြစ်တယ်အဲ့ဒါအရန်အရေးကြီးတဲ့အချက်ပဲနော်ကျွန်တော်တို့ honor စမ်းစာမှာအဲ့ဒါကိုမြန်မာစမ်းစာမှာယူသေးတယ်လို့ပြောတယ်ဆိုတော့ယူသေးထိုက်တော်သူကိုယူသေးတယ်နော်အင်္ဂလိပ်လိုဖတ်မယ်နော်မူရင်းလိုဖတ်မယ်ဆိုဂုံပြုပါပါ။မမိဘကိုယူသေးပါဆိုရင်သူကအင်္ဂလိပ်တော့ honor your parents ။သင်မိဘကိုသင်ဂုံပြုပါလို့ပါပြောတာ။ဆိုတော့အတိတ်ပြရပါလို့ဆိုတော့တခုခုနဲ့ကိုကအိမ်မိသားစုတကယ်ဂုံပြုရမယ်။ကိုရဲ့နှလုံးသားဂုံပြုတဲ့နှလုံးသားတည်ဆောင်သွားရမယ်။ကိုပြောတဲ့စကားလုံးတွေဖြစ်စေ၊ကိုပေးတဲ့လက်ဆောင်တွေဖြစ်စေဘယ်အရာမဆိုကျွန်တော်ပြောရသလား။ဟိုလက်ဆောင်ပေးနေတာမပေးနေတာကျွန်တော်ပြောကြတာဂုံပြုတဲ့နှလုံးသားတအားအရင်ရေးကြည့်တာ။တော့အဲ့ဒါမလို့ကျွန်တော်လူတယောက်ရဲ့အထက်ကနေကျွန်တော်ကအကောင်းကိုကျွန်တော်တို့မြင်ပေးရမယ်။အာမင်။ဆိုတော့ကျွန်တော်တို့ကဘာလဲဆိုတော့အဲ့ဒီအကောင့်ကိုကျွန်တော် empower လုပ်ရမယ်။เนาะကျွန်တော်တို့ကဘာလဲဆိုရင်အသင်းတော်ဆိုတဲ့နေရာမိသားစုလိုဖြစ်ရမယ်။ comfortable ဖြစ်တဲ့နေရာဖြစ်ရမယ်။ကိုယ့်ရဲ့အသက်တာနဲ့ရော။เนาะကိုဟိုမှာကျွန်တော်ရဲ့အသက်တာနဲ့ဆိုကျွန်တော်အရင် comfortable ဖြစ်တယ်။ဘာမှကျွန်တော်တို့ကဘယ်လိုခေါ်မလဲ။ကျွန်တော်တို့ဘာလဲဆိုတော့ဂုံပြုခြင်းနဲ့ကျွန်တော်တို့အသက်ရှင်တာ။เนาะအသက်ရည်နဲ့အသက်ရှင်တာ။ဒေါက်တာဘီလီဂရေဟောင်ကြည့်မယ်ဆိုဆရာကြီးဘီလီဂရေဟောင်အကြောင်းလည်းကျွန်တော်ရေးထားပါတယ်။เนาะသူဆိုလူတွေကိုဂုံပြုခြင်းနဲ့သူဆက်ဆံတာ။လူတွေကိုချိုးနိုင်တဲ့စလုံးတွေထိခိုက်စေတဲ့စလုံးတွေဘယ်တော့မှမပြောဘူးဒီနေ့ကျွန်တော်ဝန်내ဖို့ကောင်းတာကျွန်တော်တို့ဒီနေ့ခင်မှာဆိုရင်အမှုတော်ဆောင်တွေနော်ယုံကြည်သူတွေမဟုတ်ဘူးအမှုတော်ဆောင်တွေကခရစ်ယာန်တယောက်နဲ့တယောက်နဲ့အမှုတော်ဆောင်တယောက်နဲ့တယောက်နဲ့သူတို့ရှုံချတဲ့စလုံးတွေအထင်မြင်သေးတဲ့စလုံးတွေကိုသူတို့ရေးကြတယ်သူတို့ပြောဆိုကြတယ်ကိုယ်နဲ့ယုံကြည်ခံယူချက်မတူတာလည်းရှိနိုင်ပါတယ်ဒါပေမဲ့ကျွန်တော်တို့အဲ့လိုမျိုးပြောစရာမလိုဘူးလို့ကျွန်တော်ကတော့ယုံကြည်တာဖြစ်ပါတယ်ဘာပြောတာခရစ်တော်ရဲ့ခန္ဓာထဲမှာကျွန်တော်နဲ့ယုံကြည်ခြင်းမတူတဲ့အမှုတော်ဆောင်တွေအများကြီးရှိပါတယ်။ရှိလို့တို့ကျွန်တော်အထင်သေးရမယ်မလေးမစားပြုရမယ်ဆိုတော့အတိတ်ပဲလုံးဝမဟုတ်ဘူးဖြစ်တယ်။ဘာပြောတာလဲ။ဟိုတကယ်ကိုကိုကနေအားကြီးရင်တောင်မှအားနေတဲ့သူကိုကဆွဲထုတ်ပေးရမှာ။ကျွန်တော်ပြောတာနားလည်မထင်နော်။ဥပမာလောကမှာပညာတတ်တဲ့လူကနော်ပညာကြီးမှာအားနေတဲ့သူကိုနှိမ်မို့မဟုတ်ဘူး။အဲ့ဒါကိုမဆပေးဖို့ဖြစ်တယ်။ကျွန်တော်တို့တယောက်နဲ့တယောက်နဲ့လောကမှာအဲ့ခရစ်တော်ရဲ့နိုင်ငံတော်ကအဲ့သဘောပဲဖြစ်တယ်။အဲ့ဒါကိုယုံကြည်ရမယ်နော်။အဲ့တော့တချို့ဆရာတွေဆိုပြောတဲ့ယုံကြည်သူတွေကိုလေအနှုတ်လက္ခဏာတွေတအားပြောတာယုံကြည်သူတွေကဘလို့ဖြစ်တယ်ဆိုတဲ့အကြောင်းတော့ခေါင်းပါတယ်ဆိုတဲ့အကြောင်းယုံကြည်သူတွေဘာဖြစ်တယ်ဆိုတဲ့အကြောင်းအနှုတ်လက္ခဏာတအားဖြစ်တတ်တယ်ကျွန်တော်ပြောရသလားလူတွေကလေအနှုတ်လက္ခဏာသမိုင်းနဲ့သွားလို့ရှိရင်ဥပမာကျွန်တော်တို့သာသနာပြုကွန်ဟိုကျွန်တော်ပြီးခဲ့တဲ့ခေါက်အမေရိကန်ပြည်တော်စုမှာကျွန်တော်အဲ့ဒါဘွဲ့သွားပြီးတော့ကျွန်တော်သာသနာပြုဆရာတွေအများကြီးပဲလာတယ်နိုင်ငံပေါင်း80မှာပါတဲ့အဖွဲ့အစည်းကိုเนาะကျွန်တော်တို့ဆိုတော့အမှဘာလဲဆိုတော့အိန္ဒိယနေလာတဲ့ဆရာရှိတယ်သူဖျားအရန်တုံးလာအမေသူကသူ့အတင်းသားတွေကိုသူအရန်စိတ်ရှုပ်တဲ့အရာတခုရှိတယ်အဲ့ဒါဘာလဲဆိုတော့သူ့အတင်းသားတွေကအရန်ကက်စီနယ်လွှားကြီးရယ်ဆယ်ဘိုးတို့ကိုလည်းဘယ်တော့မှမထည့်ဘူးအဲ့ဒါဒီဟိုမှာဆရာအချင်းချင်းတွေးတော့ပြောဖြစ်တာပေါ့เนาะအားနေကျွန်တော်တို့ဆရာမဒေါက်တာနန်စီပြောငါအတင်းသားရဲ့လဲဆိုငါသွေးတိုးတော့မယ်လေငါအဖေဆိုအဲ့ဒါပြောရင်ပြောရင်တော့သွေးတိုးကောငါသူကအဖေလက်ထက်တွေကတင်းအောင်ဆရာ哦တော့လူတွေဆယ်ဘိုးတို့ဘိုးတွေပြောဆိုဘယ်တော့မှမထည့်ဘူးအတင်းတော်ကိုဘယ်တော့မှဖျားနိုင်ငံတော်တို့ကလူတွေကစေတနာစိတ်မရှိဘူးဟာလေသူကအတကောပေါက်ကွဲနေတယ်အဲသနားပါတယ်သူလည်းအဲ့မှာလွတ်မြောက်ရှင်ရဖို့လိုတယ်ကျွန်တော်စကားပြောတဲ့အချိန်လေးရောက်တော့သူ့အရှိမမဟုတ်ပါဘူးဒေါက်တာနန်စီနဲ့ရှိတဲ့အချိန်မှာကျွန်တော်တို့မြန်မာလူမျိုးတွေလည်းကျွန်တော်တို့အားနည်းချက်တွေယုံကန်တာရှိပါတယ်ဒါပေမဲ့ကျွန်တော်တို့ကပေးကမ်းခြင်းမှာဘယ်တော့မှမယုံကန်အောင်လို့ကျွန်တော်ပြောလိုက်တယ်ကျွန်တော်တို့မြန်မာလူမျိုးတွေကအင်မတန်ရက်ရောတယ်စက်ပိုးတပုတ်အယမ်းထဲတယ်လို့ကျွန်တော်ပြောလိုက်တယ်ဟုတ်တယ်เนาะအဲ့ဒါကျွန်တော်ပြောပြချင်တာပါလဲဆိုရင်
ဆိုတော့တစ်ခါလေကျအနှုတ်လက္ခဏာတွေကကျွန်တော်ထင်တာတက်ရောက်တယ်အဲ့ကျအနှုတ်တွေပြောတတ်လာတယ်အခု online နေမှာ facebook media မှာဆိုဘာတွေတွေ့လဲဆိုတချို့ဆရာကပြောတာဟာမင်းတို့ယုံကြည်သူတွေကနော်အဲ့ဒါဟိုဘယ်လိုခေါ်လဲဘာမှမသိအာမင်ထူးကျင်ကြတယ်ဟုတ်ပါတယ်ကျွန်တော်လည်းနားလည်တယ်တချို့ယုံကြည်သူတွေကဆရာနှာချင်းတော့အာမင်ထထူးကျင်တာဆိုတော့ဒါပေမဲ့ကျွန်တော်ပြောပြချင်တာဘာလို့ဆိုတော့ဒီလူတွေကိုမသိတဲ့သူတွေကိုကျွန်တော်ကနှိမ်မို့မဟုတ်ဘူးဖြစ်တယ်တချို့ဆရာကြီးကနှိမ်နဲ့အထင်မြင်သေးတဲ့သဘောဝင်နေရေးတယ်ကျွန်တော်တို့ကမရေးရအောင်မပြောရအောင်ဖြစ်တယ်ကျွန်တော်အားနည်းတဲ့သူကိုကျွန်တော်တို့ဆွဲထူရမယ်เนาะကျွန်တော်တို့ home service ဆိုတာအတူတပြင်းမြစ်တာပြဖို့အားနည်းဆိုတာကျွန်တော်လည်းအားနည်းတဲ့လူဖြစ်နိုင်တာပဲကျွန်တော်ပြောတာကျွန်တော်အားနည်းခြင်းတွေကိုလည်းကျွန်တော်ဆရာကြီးကကျွန်တော်ကိုဘယ်လိုခေါ်လဲကူမပေးတာပဲကျွန်တော်တို့ကအဲ့ဒါမို့လို့မိသားစုတွေစီသွားရင်ဂုံပြုတဲ့အသေးဘယ်လိုခေါ်လဲအမကျန်းဆောက်ကအသေးလို့လည်းရေးတယ်ယူသေးတယ်လို့လည်းရေးတယ်ကျွန်တော်ကဂုံပြုတဲ့ဝိညာဉ်သဘောနဲ့သွားဖို့တအားလိုအပ်တယ်เนาะသူတို့တွေကိုဆိုတော့အဲ့ဒါကိုကျွန်တော်ပြောပြချင်တယ်နံပါတ်4ကဘာကြတော့ကောင်းကြီးမင်္ဂလာဖြစ်တယ်ခရစ်တော်ကဘာပြောလဲဆိုအိမ်တိုင်းအိမ်ုံသွားတဲ့အချိန်မှာဘာပြောခိုင်းလဲဒီအိမ်မှာမင်္ဂလာရှိပါစေเนาะအဲ့ဒါ Shalom ဆိုတာเนาะသူက Hebrew ဝါဟာရမှာဆို Shalom လို့ဂျူးတွေကနှုတ်ဆက်တယ် Shalom ဆိုတာဘယ်လိုကောင်းဟိုဘယ်လိုခေါ်မင်္ဂလာဆိုတဲ့နေရာမှာတကယ်ကိုငြိမ်သက်ခြင်းကျမ်းမာခြင်းကြွယ်ဝခြင်းအကုန်ပါတယ်เนาะဒီအိမ်မှာဒီလိုကောင်းကြီးမင်္ဂလာရှိပါဆိုကျွန်တော်ကကောင်းကြီးမင်္ဂလာတည်ဆောင်သွားမယ်အနုလက္ခဏာပြောဖို့မဟုတ်ရအောင်ကျွန်တော်တို့တကယ်ကောင်းကြီးပေးရမယ်သူတို့နဲ့သူတို့မိသားစုတွေအတွက်ဆုတောင်းပေးရမယ်မသွားခင်နေရာလဲကျိုးဆုတောင်းပေးလို့ရတယ်เนาะကျွန်တော်တို့အဲ့ဒီချိန်ညရင်ကျွန်တော်တို့ကောင်းကြီးဖြစ်ရမယ်ဗျာကျွန်တော်နဲ့တွေ့သွားတဲ့သူတွေကောင်းကြီးဖြစ်ရမှာအဲကျွန်တော်အလောက်ထိကိုကျွန်တော်ယုံကြည်တယ်ကျွန်တော်အမလို့ဟိုလေးစားမှုနဲ့ကျွန်တော်တို့လူတွေကိုဆက်ဆံတယ်เนาะကျွန်တော်နဲ့အမှုတော်ဆောင်တဲ့ဘယ်လိုခေါ်လဲကျွန်တော်နဲ့အတူတူအမှုတော်ဆောင်ခဲ့တဲ့သူတွေရောကျွန်တော်တို့ဆရာသမားတွေရောဘာလို့မဆိုအရင်ကျွန်တော်တို့ဆိုတခါလေကျမုံနေအတူတူသွားစားတယ်ကျွန်တော်တို့သူတို့မုံနေကောင်းကောင်းကျွန်တော်တို့ကြွေးတယ်ကျွန်တော်နဲ့အမှုတော်ဆောင်တဲ့သူတွေကိုရန်ကျွန်တော်တို့အပေါင်းလက္ခဏာနဲ့ပဲကျွန်တော်အသက်ရှင်ခဲ့တယ်မဟုတ်ပြတချို့လူတွေကသူတို့မကျေနပ်ရင်လူတယောက်အချောင်းမကောင်းပြောလိုက်ဘူးဝင်မလေးဘူးဒါပေမဲ့ကျွန်တော်တို့ဒီအဲ့လိုမဖြစ်ပါစေနဲ့အမေကျွန်တော်ဒီကောင်းကြီးမင်္ဂလာပဲကျွန်တော်တို့တည်ဆောင်ခြင်းတယ်ကျွန်တော်တို့အသက်တာမှာနော်အကောင်းတွေပဲကျွန်တော်တို့ပြုသွားခြင်းတယ်ဒါကျွန်တော်ရဲ့နှလုံးသားဖြစ်တယ်ဆိုတော့အဲ့တော့ကောင်းကြီးမင်္ဂလာအရင်အရေးကြီးတယ်နံပါတ်5ဒီဇာတိကိုညင်းပယ်ခြင်းဒါကျွန်တော်နံပါတ်1တောင်းချက်ချင်းမြစ်တာမှာနည်းနည်းပြောခဲ့တယ်ဆိုတော့ကို့အတွက်မဟုတ်ဘူးဘသူအတွက်လဲသူတို့အတွက်ဖြစ်တယ်အဲ့တော့ပြောရမယ်ဆိုကို့အကြောင်းနဲ့ပတ်သက်ပြီးတော့တသက်မခံရအောင်ဆိုတော့အဲ့လိုမဆိုလို့ကျွန်တော်ပြသလားကို့အကြောင်းနဲ့ဒီတပတ်ထဲမှာကို့ဖြစ်ခဲ့တဲ့ဟာကိုတသက်ခံလို့ရတယ်ဒါပေမဲ့တသက်ခံရင်အဲ့ဒီလူကိုခွန်အားပေးတဲ့ပုံစံအနေနဲ့ရှူတော့အောင်နေတသက်ခံမှာကျွန်တော်ဒီလိုပြောရင်ကျွန်တော်နားလိုက်မယ်ထင်နော်ဥပမာဆိုရင်မိသားစုမှာခန္ဓာပိုင်းဆိုင်ရာအနာငြိမ်းခြင်းလိုအပ်နေရဆိုပါဆိုကိုယ့်ရဲ့အတ္တမှာကိုယ့်မိသားစုမှာတွေ့ခဲ့မှုတဲ့အနာငြိမ်းခြင်းကိုသက်သေခံလို့ရတယ်ပြီးတော့ဘုရားရှင်ဘုံကြီးပါစေအာမင်ဆိုတာပဲမပြီးသွားရအောင်သက်သေခံရင်အဲ့လိုပဲဘုရားပြုခဲ့သလိုသူတို့အတွက်လည်းပြုလိုက်မယ်ဆိုတာကျွန်တော်ပြောတာနားလည်းမယ်ထင်နော်ကိုယ့်အတွက်ပြောတာလုံးဝအမှားမရှိဘူးဒါပေမဲ့အဲ့အမှားကိုကအဆုံးမှာအဓိကဘသူ့ကိုဦးစားပေးရမလဲဥတည်ရမလဲအဲ့ဒီအင်ရှင်မိသားစုကိုကျွန်တော်တကယ်ဥတည်ပေးပါကျွန်တော်ပြောနားလည်းမထင်တော့ကျွန်တော်တို့အတွက်မဟုတ်ဘူးကျွန်တော်တို့ဘာပြောခြင်းလဲဆိုတာတည်းဘုရားရှင်ဘာပြောစီလို့လဲဆိုတာအင်မတန်ရမ်းရေးကြည့်တာအဲ့တော့ကိုရရှိဖို့အရန်လိုတယ်နော်အခက်ခဲကတော့ကျွန်တော်တို့လူတိုင်းမှာအခက်ခဲတွေရင်ဆိုင်ရတာပဲကိုအမှုရအောင်နော်ပစ်ထားမယ်လို့ကျွန်တော်မဆိုလိုပါဘူးတခြားအချိန်မှာအမှုတော်ဆောင်လို့ရတယ်ဥပမာဆိုပါစို့ကျွန်တော်မှာကြီးမားတဲ့အခက်ခဲရှိတယ်ကျွန်တော်အသင်းတော်ကိုပြောခြင်းလဲဆိုပါစို့ပြောခြင်းတခြားနီးလာနဲ့ကျွန်တော်တို့တွေ့ပြီးပြောလို့ရတယ်ဆရာလေးဆင်မှာဆုတောင်းခံလို့ရတယ်တခြားအစီအွေပွဲမှာတော့လကောင်းဒီလို Sunday ဝတ်ပြုမှာတော့လကောင်းလုပ်လို့ရတယ်တော်ပြသလားကျွန်တော်အိမ်သွားတဲ့အချိန်မှာဒါတွေကိုကျွန်တော်အကုန်လုံးမလွတ်ချလိုက်ဘူးဖြစ်တယ်ကျွန်တော်ပြသလားဘသူအတွက်လဲအဲ့ဒီအိမ်အတွက်အရန်အရေးကြီးနေသူတို့ရဲ့ဝင်ကိုကျွန်တော်ကထမ်းပေးရမယ့်အချိန်ဖြစ်တယ်သူတို့ပြောတဲ့အရာကိုနားထောင်ပေးရမယ်အဲဒီလောက်ပြောရင်ကျွန်တော်နားလည်းမထင်တော့ဥပမာရိုးရိုးလေးမိသားစုတစုလောက်မှကိုသားသမီးအတော့မွေးနေ့ပွဲလုပ်ပြီးတယ်ကိမ့်မုံလေးနဲ့နော်ကို့မှာပတ်စံသိမ့်မရှိတော့ကိမ့်မုံသေးသေးလေးနဲ့ဖျောင်းနိုင်ထုံပြီးလုပ်ပေးတာဒီကလေးအတွက်ကောင်းတဲ့ဟာပဲလုပ်မယ်အမေကနေထားပြီးမိသားစုရဲ့စိတ်ညစ်စရာတွေပြောမယ်ဆိုဒီကလေးကပြောနိုင်တော့မလားမပြောနိုင်တော့ဘူးကျွန်တော်ပြောတာနားလည်မယ်နော်အဲ့မှာကို့အမှုအရာပြဿနာမရှိဘူးမဟုတ်ဘူးကျွန်တော်ရှိနိုင်တယ်မအဲ့ရီကိုနောက်ခြေလှမ်းကိုနောက်တလှမ်းဆုပ်ပြီးတော့မှသူများကိုဦးစားပေးတာဇာတိညင်းပဲ့ခြင်းခရစ်ယာန်အသက်တာဖြစ်တယ်အဲ့သူတစ်ပါးကိုရေလောင်တော့သူကကိုယ်တိုင်ရေလောင်ခြင်းအကျိုးကိုခံရလိမ့်မယ်အဲ့ဒါ that's it ပဲတချို့ခရိယာနေကသူတို့စိတ်ထဲမှာသူတို့နဲ့ပဲအင်မတန်ပြည့်နေတာသူများအတွက်လုံးဝမစင်စားပေးနိုင်အဲ့ဒါဒီကျွန်တော်တို့မှားယွင်းတဲ့အမှားတစ်ခုဖြစ်တယ်เนาะအဲ့တော့ကျွန်တော်တို့စိတ်နှလုံးထဲမှာဟိုဇာတိသေးဖို့လို့လေဆိုတော့အလောက်ကိုကျွန်တော်ပြောပြချင်เนาะကိုဇာတိသေးဖို့လို့လေသူများကိုတကယ်ဦးစားပေးဖို့လို့လေ
အဲ့ဒါဒီအင်မတန်အရေးကြီးတဲ့အချက်ဖြစ်တယ်ဟောကျွန်တော်တို့နောက်ပြီးနံပါတ်6ချက်အနေနဲ့ကျွန်တော်ဗာပြောချင်လဲဆိုတော့ကျေးဇူးတော်ချီးမွမ်းခြင်းနဲ့ချီးမွမ်းကိုးကွယ်ခြင်းနဲ့เนาะအဲ့ဒီအိမ်တော်မိသားစုကိုသွားလို့ရှိရင်ကျွန်တော်တို့ကကျေးဇူးတော်ချီးမွမ်းခြင်းနဲ့ချီးမွမ်းကိုးကွယ်ခြင်းနဲ့အင်မတန်အရေးကြီးတယ်ကျွန်တော်ချီးမွမ်းကိုးကွယ်ခြင်းအကြောင်းလဲမနေ့ကဆရာမဂူဂူတို့အိမ်မှာကျွန်တော်ဝင်ခဲ့တယ်ချီးမွမ်းကိုးကွယ်ခြင်းအင်မတန်အရေးကြီးတယ်ကျွန်တော်တို့ရဲ့ခန္ဓာကျွန်တော်တို့ရဲ့စိတ်ကျွန်တော်တို့ဝိညာဉ်ကိုဘာနဲ့တည့်မှတ်လိုက်တာလဲဖခင်ရဲ့နိုင်ငံတော်နဲ့ကျွန်တော်တို့ကတည့်မှတ်လိုက်တာနော်ဖခင်ရဲ့အစွမ်းဥမာဖခင်ရဲ့ခွန်အားကြီးခြင်းကိုကျွန်တော်တို့ဆိုရဲဆိုရင်ကျွန်တော်ရဲ့ခွန်အားကျွန်တော်ရဲ့ခန္ဓာကျွန်တော်တို့စိတ်ဝိညာဉ်ဖခင်ရဲ့ခွန်အားနဲ့တည့်မှတ်လိုက်တာဂီတာကျိုးကြည့်သလိုမျိုးကျွန်တော်တို့ခန္ဓာကိုယ်ကတခါလေကြာရင်ကျိုးမညီတော့ဘူးကီးတွေမကြိုက်တော့ဘူးမချမ်းမာတော့ပြောပြချင်တာဟာလေကျွန်တော်တို့ရဲ့တွေးခေါ်တဲ့ပုံကျွန်တော်တို့ရဲ့စိတ်ပေါ့နောက်ကျွန်တော်တို့ခံစားချက်တွေကျွန်တော်တို့တောင်းတတဲ့အရာတွေကဖခင်လိုတော်နဲ့မညီတော့တာရှိရအဲ့လိုအချိန်ကျရင်ကျွန်တော်ကဖခင်ကိုချီးမွမ်းကိုးကွယ်ဆိုဂီတာကျိုးကြည့်သလိုပဲကိုယ့်ရဲ့ခန္ဓာကိုယ်စိတ်ကိုယ်ဝိညာဉ်ရောစုံလေမိသားပါနော်ခန္ဓာနဲ့စိတ်ကိုဘာလုပ်ပလိုက်တာလဲဆိုတော့ပြန်တဲမှတ်လိုက်တာဖြစ်တယ်အမလို့အဲ့အိမ်တော်မိသားစုမှာကျွန်တော်ကချီးမွမ်းခြင်းကိုတည်ဆောင်သွားမယ်လီဒူးကိုပြောင်းလဲရမယ်အင်မတန်အရေးကြီးတယ်နံပါတ်9က focus ဖြစ်တယ် focus ဆိုလို့ရှိရင်ကျွန်တော်ကဘာလဲဆိုလို့ရှိရင ကျွန်တော်တို့ကလေ focus ဆိုတာလေဗဟုပြုတာပေါ့။ဗဟုပြုတယ်ဆိုတဲ့နေရာမှာကျွန်တော်စွမ်းနာဇာတိကိုညင်းပေးတဲ့အကြောင်းပြောသူတို့အတွက်လို့ပြောပြီးသွားပြီ။ဒါပေမဲ့အဲ့မှာမှာ focus ကိုထပ်လို့ရတယ်။ focus ဆိုတာဘာကိုဥမာကျန်းစာမှာဘာပြောလဲဆိုတော့ဝမ်းနေတဲ့သူတွေနဲ့အတူဘာလုပ်ရမလဲ။ဝမ်းနေရမယ်။ကျွန်တော်ပြောရသလား။ဝမ်းသာတဲ့လူတွေနဲ့အတူဝမ်းမြောက်ရမယ်။ဒီအိမ်တော်မိသားစုကဘာဖြစ်နေလဲ။သူတို့ဝမ်းသာစရာဖြစ်နေသလား။သူတို့ဘာဖြစ်နေတယ်လဲလူတွေရောဘယ် flow ထဲမှာစီးညောနေလဲကိုကအဲ့တော့ focus ကိုရအောင်လိုအပ်တယ်တလားသူများတွေဝမ်းနေစိတ်ပြတ်နေတဲ့အချိန်မှာကိုကဥပမာကျွန်တော်ပြမယ်ရန်ကုန်မြို့မှာကျွန်တော်ရေးတွေပါတယ်ဟိုးရင်တော့အရန်မရတဲ့အချိန်ကြီးရှိရပြတ်တဲ့အချိန်ကြီးရှိရဘယ်နည်းပြတ်တယ်လူတွေအလုံးစိတ်ညစ်ကြတယ်အဲ့မှာပါဆိုအစိုးရလိုက်မှနေတဲ့ယုံကြည်သူမိသားစုကအင်အားရေးရတယ်home set လက်ရောက်လျက်ကောသူများတွေကရည်မရှိလို့စိတ်ညစ်နေတဲ့အချိန်မှာ suit down ကြတယ်မှာသူကပါသူများတွေရည်မရတဲ့အချိန်မှာကျမတို့အိမ်ကရည်ရတယ် hallelujah ဒါသည်မကောင်းဖြစ်တယ်ကျွန်တော်ဒါသင်ချီးမွမ်းစရာဖြစ်တာမှန်တယ်ဒါပေမဲ့ဒါသည်မကောင်းဖြစ်တယ်ကျွန်တော်ပြော one နဲ့တဲ့သူတွေနဲ့အတူ one နဲ့ပါလို့ပြောရတယ်မနှက်ပြန်ဇာပနာသွားမယ်ကျွန်တော်တို့ရဲ့မျက်နှာအနေအထားသည်အင်မတန်အရေးကြီးတယ်ဇာပနာသွားခြင်းသည်ဘယ်သူအတွက်လဲအဲ့ဒီ one နဲ့တဲ့မိသားစုအတွက်ဖြစ်တယ်ဘာသာမိတ်ဆွေတွေစုံပြီလေမိတ်ဆွေတွေစုံတာပျော်စရာကောင်းတာနားလဲပါအမဒီမိတ်ဆွေတွေအတွက်မဟုတ်ခါနေချင်အဲ့မိသားစုကိုမေ့လာလိုက်တာအမဟာမိတ်ဆွေတွေတွေ့ပြီဓာတ်ပုံတွေရိုက်မယ်အချို့ဆိုအဲ့ဒါကျွန်တော်အရင်တော့ပြောရတယ်เนาะကျွန်တော်တို့အသင်းတော်ကအမျိုးသမီးတယောက်လဲဟိုမှာခရစ်ယာန်အစိုးရပါတွေ့တော့ဟေးဝမ်းသာတယ်ဗျသူများစာပနာမှာဝမ်းသာတာခဏထားเนาะကျွန်တော်ပြောတာဟိုမှာအစိုးရတွေတွေ့နိုင်တယ်အမှုပညာရှင်တွေလာနိုင်တယ်ဒါကျွန်တော်ပြောပြီးသားကျွန်တော်တို့ဒီဘာအတွက်သွားလဲဆိုအဲ့ဒီမိသားစုအတွက်သွားတာ focus ပျောက်သွားလို့မရဘူးကျွန်တော်ပြောတာဒီရမယ်နော်မိတ်ဆွေအချင်းချင်းတွေ့မယ်အဲ့လူတွေနဲ့အခုနှုတ်ဆက်လိုက်လို့ရပါတယ်ဒါပေမဲ့ကျွန်တော်ပြောတာကျွန်တော်တို့ focus ကပျောက်သွားလို့မရအောင်အဲ့ဒါကျွန်တော်ဟိုနေ့ကကျွန်တော်ဟိုမနေ့ညကျန်းစာတင်တော့ကျွန်တော်ပြောသလို documentary ကြီးတာမြန်မာနိုင်ငံကနေဟိုဘက်မှာနော်ထွက်ပြေးခွန်လွန်ရတဲ့ Bengali ရေနော် Bangladesh ရောက်သွားတာနော်တဲတွေနဲ့သူတို့ဟို Cox's Bazar မှာနေရတယ်မလားနေတဲ့အချိန်မှာပါလေအမအဖေကနေသူတို့တမီးသူတို့ကအတင်းအိမ်အောင်ချပေးတာလုပ်တယ်သူတို့လည်းတမီးက15နှစ်ပဲရှိတယ်အိမ်အောင်ချပေးလို့ဆိုတမီးကမပြောဘူးအဲသူတခါမှမမြင်ဘူးတဲ့ယောက်ျားအောင်ယူရတော့မယ်ဆိုတော့ဟာငိုလိုက်တာအမျိုးတွေကဘာလုပ်နေဆိုဟိုကနေတာသူတို့အိန္ဒိယအကတွေအကုန်လုံးနဲ့အမကနေကြတာအမျိုးသမီးတွေကဒီသူတို့ကပြောပြီးလေမင်္ဂလာဆောင်ပြောဒါပေမဲ့သူတို့သမီးဘာဖြစ်နေလဲသူတို့စိတ်မဝင်စားဘူးပြီးတော့ဘာဆိုအဲ့အခန်းထဲမှာလူအယောက်20လောက်အမျိုးသမီးတွေကြီးပဲအပြည့်ရှိတယ်အဲ့ကောင်မလေးကငိုနေတယ်အဲ့တော့တယောက်လောက်ကပဲနှစ်သိမ့်နေကျန်တဲ့လူတွေကဒီဆယ်ကျော်သက်တည်းရောလူကြီးရောဟာရန်နေဖြစ်ပြီးပွက်လောတွေရိုက်စကားတွေများနေတာဘာဖြစ်တာလဲဆိုအဲ့ကောင်မလေးကိုဘယ်သူမိတ်ကပ်လိမ့်ပေးရမလဲဆိုပြီးတော့လူနေကြတာအဲ့ကျွန်တော်ပြောတာနားတယ်လားဆိုတော့ပွဲကဘယ်သူပွဲလဲသူ့ပွဲသူဝမ်းနေတာသူဒုက္ခရောက်တာအဲ့တော့ focus ပေါ်လူတွေအလုံးငါဆိုတာနဲ့ပြည့်နေတယ်ကျွန်တော်ပြောတာလားအဲ့မလို့ကျွန်တော်ကသင်ယူရမယ် focus ကိုအရင်သင်ယူဖို့လိုတယ်ဒါကိုကျွန်တော်အရင်ကဒီ home set နဲ့ပတ်သက်ပြီးဒါတွေကိုကျွန်တော်မသင်ဘူးဒါပေမဲ့အခုသင်ဖို့လိုတယ်လို့ကျွန်တော်ယုံကြည်လို့ကျွန်တော်ပြန်သင်တာဖြစ်တယ်ခါလေသတိမထားမိတဲ့အချက်လေးတွေရှိတတ်တယ်ပေါ့နော်အဲ့တော့ဆောကျွန်တော် focus လိုတယ် focus လိုတယ်နော် focus လိုတယ်နော်အဲ့ဒါအရင်အရေးကြီးတယ်နောက်ပြီးရင်ဒီကျွန်တော်တို့နောက်ပြီးလို့ရှိရင်နောက်တစ်ခုကနံပါတ်8ကပါလဲဆို spiritual discernment and warfare เนาะအဲ့ဒါပါဆိုဝิญญည်ရဲ့ပိုင်းခြားခြင်းနဲ့ဝิญญည်တိုက်ပွဲပဲဒီအိမ်တော်မိသားစုမှာဝิญญည်ရဲ့အခြေအနေရောဘယ်လိုရှိလဲသူတို့နတ်ဆိုးဝิญญည်ဆိုးရဲ့ဖိနှိပ်တာတွေခံရသလားဝิญญည်တိုက်ပွဲတွေရှိသလား
အမြဲတမ်းပိုင်းချမယ်ကျွန်တော်ပြောဒါမှမဟုတ်ဒီမိသားစုကသူတို့ရဲ့အိမ်မှာကောင်းဝင်တမန်နေနဲ့ပြည်နေသလားနော်ဖခင်ရဲ့မျက်မှောက်တော်ရှိသလားကျွန်တော်ပြောရလားဒါမှမဟုတ်လို့ရှိရင်စာတန်ရဲ့တိုက်ခိုက်မှုတွေဘောက်ဝင်းကျင်နေပဲပဲလေကျမ်းစာမှာအဲ့လိုပဲပြောရတာဆိုတော့အဲ့အရာတွေကိုကျွန်တော်ကပိုင်းချပြီးတော့မှအဲ့ဒါနဲ့ကျွန်တော်ကဝင်းကျင်တိုက်ပွဲဝင်ပေးရမှာကျွန်တော်ပြောနားလည်မယ်နော်သူတို့ကြောက်အောင်လုပ်တာပြောတာမဟုတ်နော်ဝင်းကျင်တိုက်ပွဲဝင်ပေးရမှာဖြစ်တယ်အဲ့ဒါကိုကျန်းစာမှာ iniquity ဆိုတာရှိတယ် iniquity ဆိုတာမြန်မာကျန်းစာကဒူးစရိုက်လို့ရေးတယ်သူကအပြစ်နဲ့ဒူးစရိုက်နဲ့အဒူးစရိုက်ဆိုတာဘာဆိုမျိုးရိုးဆက်ခံတဲ့အပြစ်ကိုဒူးစရိုက်လို့ခေါ်တယ် generational sin ကိုဥပမာအာကိုဒီမျိုးရိုးမှာအရက်တောက်တဲ့လူတရားဝါမရှိဘူးကိုကမှတောက်တယ်ဆိုတော့အပြစ်လို့ခေါ်တယ်မျိုးရိုးဆင်ဆက်ကဒါအရက်ဘယ်လိုခေါ်လဲအရက်ဆွဲတာပေါ့နော်ဆိုရင်အဲ့ဒါကိုဒူးစရိုက်ဖြစ်သွားတယ်နော်အဲ့တော့နောက်တချို့ကျတော့မူးယစ်ဆေးဆွဲတယ်တချို့ကျတော့အိမ်တော်ရေးတွေဖောက်ပြန်တယ်တချို့အဲ့လိုအဲ့ဒါမျိုးကျတော့ဒူးစရိုက်ဆိုတဲ့စလုံး iniquity ကိုသူကမူးယစ်ဟီဘရူးလို့ကဘယ်လိုလဲဆိုတော့ကိုင်းညွတ်ခြင်းလို့ခေါ်တယ်နော်အဲ့ဒါကိုဆရာမမေရလင်းဣကီယာလေးမြန်မာနိုင်ငံလာတော့ကျွန်တော်အဲ့တော့ဆက်နှစ်နှစ်ပဲရှိတယ်ကျွန်တော်ဘယ်တော့မှမမိဘူးသူဥပမာပေးတာရှိတယ်ဥပမာလူ၄ယောက်ပေါ့နော်အဲ့တမီးတို့ညီမ3ယောက်နဲ့အော်မောင်တို့မ4ယောက်ရှိလားမတက်ရက်လိုက်ပါခဏမရှိတော့ပြအောင်လို့နော်အနန်စီလာနမူနာပြမယ်နော်အဲ့တော့ကျွန်တော်ပဲပြမယ်နော်ဒီမှာတန်းစီလိုက်နော်တန်းစီထားလိုက်အော်ပေါ်လေးအော်ဂျယ်ရီကအနောက်ကနေပခုံးလို့မိထားလိုက်တွန်းထားလိုက်ပါအဲ့တော့ तू ခါကုန်းသွားမယ်နော် तू ကအနောက်ကဂျယ်ရီတွန်းလိုက်တော့ तू ကုန်းသွားမယ်ခံလာအဲ့တော့ तू တွန်းလိုက်တော့ तू ပိုကုန်းသွားမယ်နောက်ဆုံးဟိုပေါ်ကလူကနော်အလေးချိန်အများဆုံးဖြစ်သွားတယ်အဲ့ဒါကိုဘာလို့ခေါ်လဲဆိုတော့ဒူးစရိုက်မျိုးရိုးဆက်ခံတဲ့အပြစ်ကိုင်းညွတ်ခြင်းလို့ခေါ်တယ်ဟုတ်ပါသလားလူတယောက်ကအပြစ်စလို့တော့အဲ့ဒီလေးလံကြံနောက်တယောက်ပေါ်မှာတက်ရောက်တာကုန်းလိုက်ကုန်းလိုက်ကုန်းလိုက်နောက်တယောက်ကုန်းလိုက်သူဆိုအလေးဆုံးဖြစ်သွားပြီကျွန်တော်ပြသလားကျန်းစာမှာဘာလဲဆိုလို့ရှိရင်ဒီဒူးစရိုက်ကဘာဖြစ်တာလဲဆိုတော့မျိုးရိုးလေးဆက်ဟိုမျိုးဆက်အမင်္ဂလာမျိုးဆက်ချိန်ခြင်းလို့လည်းခေါ်တယ်ဒါဓမ္မဟောင်းကျမ်းမှာရေးရတဲ့အရာဆိုတော့မျိုးရိုးလေးဆက်စင်သက်တယ်ဒါပေမဲ့ဖခင်ရဲ့ဂယုနာတော်နဲ့ကောင်းကြီးမင်္ဂလာဘယ်တော့အောင်စင်သက်လဲအထောင်အတောင်းတိုင်အောင်စင်သက်တယ်ကျွန်တော်ပြတာနားလဲနော်အဲ့ဒါမလို့ထိုင်လို့ရပြီနော်ကျွန်တော်ပြောပြချင်တာဘာလဲဆိုတော့ကျွန်တော်တို့မျိုးရိုးတွေထဲမှာကိုယ့်ကိုပြန်စင်ခြင်းရမှာဥပမာတချို့ဆိုစီးချိုမျိုးရိုးဆိုတာရှိတယ်မိဘစီးချိုရှိတော့နောက်လူကလည်းစီးချိုရှိဖို့လွယ်လာတယ်ကင်ဆာမျိုးရိုးအဲ့ဒီအားလုံး iniquity လို့ခေါ်တယ်ကိုင်းညွတ်ခြင်းလို့ခေါ်တယ်ကျွန်တော်တို့ကခရစ်တော်အားဖြင့်ဒီအားတွေကိုလက်ခံရမလားလက်မခံရအောင်ဆိုကျွန်တော်ဒါကိုလက်တွေ့ကျကျကျွန်တော်ပြောပြမယ်နော်လက်တွေ့ကျကျပြောပြမယ်ဘုမာအနာရောဂါငြိမ်းခြင်းကယ်တင်ခြင်းပြောပြမယ်ကယ်တင်ခြင်းကခရစ်တော်ဘယ်တော့လောက်ခဲ့တာလဲ AD 30တော့လောက်ခဲ့တာเนาะ30ခုနှစ်ကဘယ်သူအတွက်အသိခံတာလဲခရစ်တော်တကမ္ဘာအလုံးလောကသားအလုံးမျိုးရိုးစင်စားအလုံးအတွက်အသိခံတယ်ဒါပေမဲ့လူတိုင်းကယ်တင်နေရောက်လာဘယ်သူတွေပဲရောက်တာလဲယုံကြည်လက်ခံတဲ့လူတွေပဲရောက်တာအဲ့တော့အခုဒီမှာယုံကြည်သူတွေရှိလာပြီခရစ်တော်အသိခံတော့ဘာအတွက်ပါသူပေးတာလဲဆိုအနာငြိမ်းခြင်းအတွက်ပါပေးလားမပေးဘူးလားအဲ့ပေးပြီမဲ့ကျွန်တော်တို့ယုံကြည်သူတွေကိုခရစ်တော်ကတော့ပေးပြီးသွားပြီအနာရောဂါတွေအားလုံးယူတင်လိုက်ပြီလို့ပြောတယ်။နော်ယူလိုက်ပြီလို့ပြောတယ်။ဒါပေမဲ့ယုံကြည်သူမိသားစုအနာရောဂါတွေနဲ့မရင်ဆိုင်ရအောင်လား။ရင်ဆိုင်ရရင်ဆိုင်ရလို့ကျန်းစာဘာပြောဆိုရင်ဆိုင်ရရင်နံပါတ်1အချက်ဒီဒါကိုလက်မခံရအောင်ယောဂါအောင်။သိလား။ဟာငါတို့တော့ယောဂါသူများလည်းဖြစ်တာပဲလူဆိုရာနားမယ်လို့ဘယ်တော့မှမတွေးနဲ့။ဘာပြောသလား။အဲ့ဒါကိုဘယ်သူကဖြည့်ရှင်းတာလဲခရစ်တော်ကဖြည့်ရှင်းနိုင်အဲ့ဒါကိုလက်တွေ့သုံးပါ။ခရစ်တော်လုပ်ပေးတဲ့ဟာဥပမာကျွန်တော်ယူလေးပြမယ်ကျွန်တော်လူတယောက်ကစက်ပြလက်ဆောင်ပေးတယ်ဆိုရင်ဒီစက်ပြကိုကျွန်တော်ဘီရိုထဲမှာထည့်ပြီးသိမ်းနိုင်ကျွန်တော်တို့ကဘာမှအကျိုးမထူးအဲ့တော့လက်တွေ့ရေချိုးခန်းထဲမှာထည့်ရမယ်ကျွန်တော်ကိုယ်တိုင်သုံးရမယ်အဲ့ဒီအိဒိပဲပဲခရစ်တော်ရဲ့အနာငြိမ်းခြင်းတကူလက်တွေ့ဥပမာနှုတ်ကပတ်တော်နဲ့အမိန့်ချင်ကြမယ်နောက်ဖျားနာတဲ့အချိန်မှာသင်းအုပ်တွေကိုခေါ်မယ်စီလူပြီးဆုတောင်းမယ်အပြစ်ရှိရင်ဝန်ချတောင်းမယ်ဆိုတော့အနာငြိမ်းနေတဲ့နီလာ10မျိုးလောက်ရှိတယ်ကျမ်းစာမှာရေးရတဲ့အရာတွေဆိုတော့အဲ့အရာတွေကိုယုံကြည်ရဲဆိုရင်ယုံကြည်ခြင်းမှာအကျင့်ပါတယ်လက်တွေ့လောက်ရမယ်ဒါအဲ့တော့သင်ကအနာရောဂါရှိလို့သင်ယုံဆရာဖုန်းဆက်ခေါ်တယ်ဆရာဆူတောင်းပေးပါဦးအမေကအရန်ကိုနော်အသေးအတန်ဖြစ်နေဆိုဆရာခရစ်တော် AD 30ရောလဝါကားထဲမှာယူပြီးသွားပြီလေအနာရောဂါဆိုတာမရှိတော့ဘာလို့ဆူတောင်းခံနေတာလဲပြောရင်သင်လက်ခံမလားခရစ်တော်ကလုတ်ပေးပြီးသွားတာမှန်တယ်ကျွန်တော်ပြတ်တယ်လားဒါဟောဘာလို့လဲယုံကြည်ရဆိုလက်တွေ့ဆူတောင်းရမယ်ကျွန်တော်ပြတာသိမယ်ကျွန်တော်ဒီချိန်ချင်းအမင်္ဂလာလဲအဲ့လိုပဲခရစ်တော်ကဖြတ်တောက်ပေးပြီးမှန်တယ် AD 30ရာအားလုံးရဲ့ချိန်ချင်းတော့ဒါပေမဲ့အဲ့ဖြတ်တောက်ခြင်းတကူကိုကျွန်တော်ကယုံကြည်ရဆိုလက်တွေ့နောက်ကဘတော့လည်းဆူတောင်းရတယ်ကျွန်တော်ပြရသလားကို့မျိုးရိုးပြန်ကြည့်ငါစီးတို့မျိုးရိုးဖြစ်သလားကင်ဆာမျိုးရိုးဖြစ်သလားဒါမှမဟုတ်ဒီအိမ်တော်မိသားစုကဒူးစရိုက်ကနေလွှမ်းမှုတဲ့အထင်မသေးအထင်သေးတဲ့အမြင်နဲ့ကျွန်တော်ပြောတာမဟုတ်အထင်မသေးပါနဲ့တချို့လူတွေကဒူးစရိုက်နဲ့အရန်သွေးဆောင်ခံတာရှိတယ်တချို့ဆိုမျိုးရိုးစင်ဆက်ကအမအိမ်တော်ကြီးတစ္ဆာမရှိတာတို့ဟိုသူတို့ကလေအိမ်ဘက်ပိုင်းမှာသွေးဆောင်နေတာအားကြီးတယ်အဲ့ဒီအချိန်နေမတိုင်ခင်တွေကလည်းတခြားသွေးဆောင်နေနေရှိတယ်တချို့ကြတော့
ဒီမူရစေဝါရနသွေးဆောင်ညင်းနေတအားကြီးတယ်ဆိုတော့တချို့ကြောင့်လည်းငွေတတ်မှတ်ခြင်းနဲ့တောင်းနဲ့တောင်းနဲ့မတူဘူးတချို့ကြတော့ဘာဖြစ်တာလဲဆိုတော့စိတ်ထားမကောင်းအဲ့လိုမို့ကြဘူးလားမသိဟာသူတို့မိသားစုတစုလုံးကစိတ်ထားမကောင်းလို့တချို့ကပြောတာရှိရဆိုတော့အဲ့ဒါဒီသူတို့အားလုံးကကိုင်းညွန့်နေတာမတဲမှတ်ဘူးကျွန်တော်ပြောသေးလားအားလုံးကကောက်ကွေးနေတာဘာကြောင့်လဲဆိုတော့မျိုးရိုးစင်ဆက်တဲဆောင်လာတဲ့အမင်္ဂလာတစ်ခုတက်ရအောင်ဆိုတော့အဲ့ဒါမျိုးကိုကျွန်တော်တို့မိသားစုတွေမှာကျွန်တော်အပြစ်တင်တဲ့သဘောနဲ့ပြောဖို့မဟုတ်ဘူးဖြစ်တယ်เนาะကျွန်တော်တို့ကဘာလဲဆိုတော့ရက်တီပေးပြီးတော့မှအထူးချိုးဖြတ်ဖို့တအားလိုတယ်အာမင်ဒီမိသားစုအမှတချို့ကပညာရေးမှာကောင်းကြီးမခံစားရတဲ့အရှိရကျမ်းစာမှာခရစ်တော်ကကျွန်တော်တို့ရဲ့ဉာဏ်ပညာဖြစ်တယ်ကောင်းကြီးမင်္ဂလာကျွန်တော်တို့ကပညာအောင်လို့ရင်ပညာအောင်တောင်းပြောရမှာကျွန်တော်တို့ဘလောက်ပဲဆူတောင်းဆူတောင်းတချို့ဆိုလို့ရှိရင်မျိုးရိုးစင်ဆက်မှာပညာရေးမှာကောင်းကြီးမခံစားဘူးတချို့ကျတော့စီးပွားရေးအလုပ်တွေမလုပ်ဘူးမဟုတ်ဘူးအလုပ်တွေလုပ်တယ်စ조사တယ်ဘယ်တော့မှမအောင်မြင်ဘူးအဲ့ဒါဆိုရင်ကျွန်တော်ပြောပြမယ်ရက်ဒီဘေဘီချိုးဖြတ်ရမယ်အဲ့မလို့ကျွန်တော်ဒီနေ့ home sale အတွက်ကျွန်တော်ပြင်ဆင်တဲ့အချက်တွေထဲမှာကျွန်တော်ပြောပြချင်တာခဏလေးเนาะကျွန်တော်နံပါတ်ဘယ်လောက်ရောက်သွားလဲဆိုတော့နံပါတ်8ရောက်သွားတာဝင်ညေးကပိုင်းချခြင်းနဲ့ဝင်ညင်တိုက်ပွဲဝင်ပေးဖို့အရာအရေးကြီးတယ်ဒီအပြင်မှာအားပေးအောင်သူတို့စီသွားလဲရင်လူမှုရေးတသက်မဟုတ်ဘူးဖြစ်တယ်အိမ်နေသည် power house တွေဖြစ်သွားမယ်တကိုးနဲ့ပြည့်စုံတဲ့အိမ်တွေဖြစ်ရမယ်ကျွန်တော်ပြောရသလားမိသားစုတွေကဘုံနဲ့ပြည့်စုံမယ်ကျွန်တော်တို့ရောက်ချင်ရမယ်ကောင်းကြီးမင်္ဂလာခံစားဖို့ခံစားရမယ်ဒီအိမ်မှာမင်္ဂလာရှိပါစေလို့ကျွန်တော်တို့ပြောပါဆိုပြီးကျန်းစာပြောရမှာလားပြောရဆိုတာအနှုတ်တသက်မဟုတ်ဘူးတကယ်ကိုမင်္ဂလာရှိဖို့ကျွန်တော်တို့ဦးတည်ရမယ်အမလို့ကောင်းကြီးမင်္ဂလာနဲ့စန့်ချင်တဲ့အမင်္ဂလာတွေအားလုံးကိုကျွန်တော်တို့ကအဲ့ဒါတွေအားလုံးလက်မခံမဲနဲ့ကျွန်တော်တို့ကနှုတ်ကပတ်တော်နဲ့အိအိမ်မှာအမိန့်ချင်ညာဆုတောင်းပြီးခြေဖြတ်ပြရမယ်။ဒီနေ့ကစပြီးဒီအိမ်တော်မိသားစုကကောင်းကြီးခံစားတဲ့မိသားစုဖြစ်ဖို့ဖြစ်မယ်ဆိုပြီးတော့မှနော်အဲ့ဒါကိုကြင်ညာရမယ်။နော်အဲ့ဒါဒီကန်ဆာမျိုးရိုးလုံးဝမဟုတ်တော့ဘူးဆိုတာကိုကြင်ညာရမယ်။နောက်ပညာရေးမှာကောင်းကြီးခံစားတဲ့အမျိုးဖြစ်တယ်ဆိုတာကိုကြင်ညာရမယ်။နော်ဒီဟာတွေအားလုံးခရစ်တော်ယူသွားပြီဆိုတော့ခရစ်တော်ယူပြီးတာကျွန်တော်တို့သိတယ်လေခြေဖြတ်ပြီးသားခရစ်တော်ကခြေဖြတ်ပြီးသားမလို့ကျွန်တော်တို့ကဆူတောင်းစရာမလိုဘူးလို့မှမဆိုလို့တာ။ဟုတ်ပါဒီနေ့တချို့စရာတွေအဲ့ဒါကိုနားမလည်ဘူး။ခရစ်တော်ကလည်းကားရင်းပေါ်မှာချိန်ကြီးကိုဖြတ်ပြီးသားဘာလို့မင်းတို့ကချိန်ချင်းအမင်္ဂလာလွတ်ဖို့ဆူတောင်းနေလဲ။အော်အဲ့ဆိုအနာရောဂါလည်းဘယ်လိုလုပ်မလဲ။ခရစ်တော်ခံပြီးသားမှန်တယ်။အဲ့ဒါကိုယုံနေဆိုရင်ဘာလို့ရမလဲ။ဆူတောင်းရတယ်။ကျွန်တော်တို့ကတော့ဖြတ်ပေးတာမဟုတ်ဘူး။ဆက်ပြလို့ပဲလေ။ခရစ်တော်ကဆက်ပြပေးပြီးသွားပြီ။ကျွန်တော်တို့ဘာလုပ်ဖို့လို့လဲ။လက်တွေ့တိုက်ဖို့လို့လေ။အဲ့ဒီသဘောပဲ။ချိန်ချင်းအမင်္ဂလာခရစ်တော်ဖြတ်တော့တာကိုယုံကြည်ရဲဆိုရင်အဲ့ဒါကိုယုံကြည်ခြင်းနဲ့အတူတူဆုတောင်းပြီးယက်တည်ဖို့လိုတယ်။တဘာလို့လဲဆိုတော့ဒါကိုရန်သူရဲ့တိုက်ခိုက်မှုတွေဖြစ်တယ်။ကျွန်တော်ကလက်ခံလို့မရအောင်။အာမင်။အာမင်။အဲ့လိုအိမ်တော်မိသားစုတွေဂန်ဖရားရဲ့အကြံအစီကဘလောက်တောင်းလဲဆိုရင်နော်။အိမ်တော်မိသားစုမှာကောင်းကြီးမင်္ဂလာအရန်ခံစားစေချင်တာ။ဂန္ဓာတိုင်းမှာဖရားရဲ့အကြံအစီကဘယ်ဂန္ဓာမှမဆို။တခါတလေခက်ခဲမှုမတွေ့ရတတ်ဘူးလားဆိုတော့တွေ့ရတတ်တယ်။အဲ့ဒါကိုတခါတလေမှတွေ့ရတာစုံစမ်းနှောက်ရခြင်းဖြစ်တယ်။ဒါပေမဲ့အမြဲတစေကိုပုံမှန်ဒီကောင်းကြီးခံစားဖို့ဖြစ်တယ်။အဲ့လောက်ထိဖះဖြစ်စေချင်တာအားမလို့ယောဘဝတ္ထုမှာလည်းကျွန်တော်တို့ဖတ်တယ်လေမနေ့ကလည်းကျွန်တော်တို့ဖတ်တယ်အဲ့အကျမ်းစာမှတ်မိကြလားယောဘအခန်းကြီး27အခန်းငယ်23ကနေ25မှာပါတယ်ဆိုတော့အမဖះရဲ့အကျံစီကိုပြောပြမယ်နော်ဖះရဲ့အကျံစီကယောဘအခန်းကြီး27အခန်းငယ်23ဖတ်ကြည့်အောင်ပြောလေတယောက်သောသူဟာအဲ့လူတယောက်ကလည်းခွန်အားနဲ့ပြည့်စုံပြီးငြိမ်ဝှက်ပြီးချမ်းသာပြီးသိမိတယ်နောက်တော့ဗာဆက်ပြောလဲ24မှာသူနဘေးတို့ဒီစုပြိုးရဲ့အယိုးတို့ဒီချင်းစင်ဆိုကြတယ်နဘေးကလည်းစုပြိုးပြီးအယိုးတွေကချင်းစင်နဲ့ပြည့်စုံပြီးတော့မှသိတာတဲ့ယောဂဖြစ်လို့သိတာမဟုတ်ပြောမှဆိုဖရားရဲ့အချိန်တန်လို့ပဲကောင်းကင်တက်သွားတာဝေဒနာခံစားပြီးသူမသိဘူးအဲ့ဒါဒီဖရားရဲ့အလိုတော်ဖြစ်တယ်မဲ့နောက်တယောက်ကိုကြည့်နောက်တယောက်ကဘာဖြစ်တာလဲပြောတော့သူကတခါမှမပြောဝေးစိတ်ညိုးငယ်ပြေတည်တတ်ကြီးအဲ့တော့မြန်မာလူကတော့မပြောဘူးစိတ်ညိုးငယ်တယ်အင်္ဂလိပ်လူကစိတ်ဝိညာဉ်ခါသီးတယ် bitterness of soul တကယ်ကိုစိတ်ကခါသီးစရာတွေများလာပြီဆိုခန္ဓာကိုယ်လည်းမကျန်းမာတော့အခြေအနေမကောင်းစားတော့စိတ်နှလုံးကောင်းစားမှအရင်ကမှကောင်းစားပြီးတော့မှကျန်းမာမယ်ဒါ၃ရောနှစ်မှပါတယ်တချို့လူတွေကဘာလို့ဆိုစိတ်နှလုံးထဲမှာခါသီးစရာတွေများတော့ယောဂတွေရလာတယ်ဘဝမှာစိတ်ပြက်စရာတွေများတယ်စာရန်အဲ့လိုမျိုးတွေလောက်တာကျွန်တော်တို့စိတ်ကိုခါသီးသွားအောင်နှုတ်ကပတ်တော်ပေါ်မှာမယုံကြည်အောင်ဥမာအလုတ်အကင်အစင်မပြေတာတွေငွေကြေးခက်ခဲတာတွေဒါစုံစမ်းခြင်းလို့တွေးရတတ်တယ်ဒါပေမဲ့ကျွန်တော်တို့စိတ်နှလုံးထဲမှာယုံကြည်ခြင်းနဲ့ပြည့်နေရတယ်ခရစ်တော်ရဲ့နှုတ်ကပတ်တော်ကဘာလဲကျွန်တော်တို့ကခရစ်တော်ရဲ့စင်ရန်ခံခြင်းလို့ကျွန်တော်တို့ကဘာဖြစ်တာလဲစီးစိမ်ရှိတဲ့သူတွေဖြစ်တယ်ဒါပေမဲ့ဘုံအန်တူပေါ်ရောနိုင်စံပေတော်မူသောစီးစိမ်ရှိတဲ့သူများအတိုင်းသင်တို့၏အလိုရှိသမျှကိုပြည့်စုံစေမယ်ယေရှုခရစ်တော်အပြင်ပြည့်စုံစေမယ်ဘုရားသခင်အဲ့ဒီတိတော်တွေကိုယုံကြည်ရမယ်ကျွန်တော်တို့နှလုံးသားထဲမှာမျှော်လင့်ခြင်းတွေပျောက်သွားပြီးတော့မှဒီအပြင်အခြေအနေတွေကြောင့်ခါသီးခြင်းများလာပြီဆိုရင်လက်တွေ့မှာအဲ့ဒါဆွဲတန်လိုက်ကနေဆွဲတယ်လို့ပဲကျွန်တော်ကပို့ပြီးတော့ကိုစိတ်လူဟာစိတ်နှလုံးစိတ်ထင်တဲ့အတိုင်းဖြစ်တာစိတ်ထဲမှာရှိတဲ့အတိုင်းလက်တွေ့ဖြစ်လာတာစိတ်ထဲမှာအဲ့ဒါရှိရင်အဲ့ဒါရယ်ဆွဲခေါ်ပြီးယောဂါတွေရလာတယ်
နှလုံးယောဂတွေရလာတယ်အသက်တွေတိုးကုန်အဲဒီထဲမှာကျွန်တော်တို့အကုန်လုံးရှည်ရဲ့အသက်နဲ့ပဲကျွန်တော်တို့ကနော်အချိန်တန်မှာအားလုံးဆရာကြီးကဲနဲ့အီးဟိခင်အဲ့လိုပဲသူ့မိမကို तू ဘာပြော तू ကလေ25နှစ်လောက်တည်းကသိမလို့အရင် तू ဆရာဝန်ကလေဘယ်နှလပဲခံတော့မယ်ဆိုထားတာအဲ့တော့ယုံကြည်ခြင်းနဲ့ရှောက်လမ်းပြီးတဘာဝလုံးအနာငိမ့်တာ तू တသက်လုံး तू ကအနာငိမ့်ခြင်းနဲ့အမှုတော်ဆောင်တာ तू တွေးတိုးလာတဲ့အချိန်ကြီးရှိတယ်အဲ့ကြောင့် तू အမိန့်ကျင်ကြတယ်ငမနဲ့မိုးလင်းတာနဲ့ငါ့ရဲ့အပေါ်သွေးကဘယ်လောက်ရှိရမလဲငါ့အောက်သွေးကဘယ်လောက်ပဲရှိရမလဲအဲ့အတိုင်းတကယ်ဖြစ်တာနောက် तू तू အရင်မေ့တက်လာတဲ့အချိန်မှာအသက်ကြီးလို့ तू မေ့လာပြီမေ့လာပြီလို့ तू ထင်ပို့ပို့မေ့လာတာလေအဲ့လိုမဟုတ်ဘူးဖခင်ရဲ့နှုတ်ကပတ်တော်ကပြောတဲ့အတိုင်းနော်ယေရှုခရစ်ရဲ့စိတ်တဘောကိုငါခံရတယ်ယေရှုရဲ့စိတ်တဘောကမေ့တက်ဘူးလို့ယုံနေမှာအရင်ထက်တော့ကြမ်းစာရဲ့ तू ပို့ရလာတယ်အဲ့တော့ तू အသက်80ကျော်ရတဲ့အထိ तू ကတည်တဲ့အထိပေါ့နော်ကားမောင်းလိုင်စင်ရတယ်သူတို့နိုင်ငံမှာကားမောင်းလိုင်စင်ရဖို့ဆိုအကုန်ဆက်ရတာလေမျက်လုံးလဲကောင်းတယ်ယောဂလည်းမရှိဘူးဆိုအကုန်ကြမ်းမှာတော့ကားမောင်းလိုင်စင်ရတယ်အဲ့သူ့မိမကိုပြောတော့ငါတည်ရင်နဲ့ငါရဲယောဂနဲ့မတည်ဘူးတဲ့အမပန်းသီးပင်အောက်မှာပန်းသီးလေးစားပြီးတည်ရဲဆိုပန်းသီးလေးကိုကိုက်ရင်နဲ့ငါခေါင်းလေးဆောင်းပြီးပဲတည်မယ်တဲ့တကယ် तू တည်တဲ့အချိန်မှာမိဖို့ကြောင့်မှာ तू strawberry သီးလေးကိုစပွဲမှာဒီလိုကိုက်ပြီးတော့ခေါင်းလေးဆောင်းပြီးစုံသွားတာသူ့ကိုဒီခွဲစိတ်ဆရာဝန်ကခွဲတော့အရန်အော်တယ်သူ့ခန္ဓာကွာအရန်ချမ်းပါလို့နော်အဲ့ဒါဥမာသူ့ရဲ့အသေးဆိုရင်လည်းကလေးတယောက်ရဲ့အသေးလိုပဲအရန်ကိုချမ်းပါတာဆိုတော့အဲ့ဒါဘုရားရဲ့အလိုတော်ဖြစ်တယ်အာမင်အာနောက်ပိုင်းကျွန်တော်အဲ့ဒါအသေးစိတ်ကျွန်တော်ပို့ပြီးတင်ပါနော်နောက်ပိုင်းကျွန်တော်တို့မိသားစုတိုင်းအောင်ဖေကကောင်းကြီးမင်္ဂလာတကယ်ခံစားစီချင်တာခံစားစီချင်လို့ချိန်ချရမင်္ဂလာကိုမလုပ်သွားရလဲခရစ်တော်ကခံသွားရလေတကယ်တော့လူသားမျိုးနွယ်ဆိုတာချိန်ချရမင်္ဂလာခံရမယ်မျိုးနွယ်အပြစ်လုပ်တဲ့မျိုးနွယ်အာရံမျိုးနွယ်ကျွန်တော်တို့ကဒါပေမဲ့ခရစ်တော်ကမလုပ်လိုက်တယ်ဆိုတော့ဒီချိန်ချရမင်္ဂလာယူရဲဆိုတာဘလောက်တောင်ကျွန်တော်တို့ကောင်းကြီးခံစားစီလို့ကျင်တယ်ကျွန်တော်ပြောရသလားမိပါရဲဆိုသားသမီးကိုနော်ပညာရေးမှာအခုဆိုကျူရှင်နေထားတယ်ဘာလို့လဲဒါကိုအရန်ကိုပညာရေးမှာပြိုးထောင်ပေးချင်တယ်ခရစ်တော်ကလည်းကျွန်တော်တို့ဘလောက်တောင်ကောင်းစားစီလို့လဲဆိုသူအသက်တောင်ပေးရတော့အောင် तू ကဒီလိုမျိုးပေးခဲ့တာဆိုတော့အဲ့တော့ကိုယုံကြည်ပါကျွန်တော်ပြောပြချင်တာလေကောင်းကြီးခံစားတဲ့မိသားစုတွေဖြစ်ကိုဖြစ်အောင်မြေကြီးပေါ်မှာအမေအဲ့ဒါမလို့ကျွန်တော်တို့ကမိသားစုတွေစီသွားရင်ကျွန်တော်တို့ကရက်တည်ပေးပါဝิญဉ္ဇမိုင်းဆိုင်ရမှာနော်နံပါတ်9ကပါဆို Prophet ပြုခြင်းဆိုင်ရာသတင်းစကားဆိုလိုတဲ့အတိတ်ကဖျားဖော်ပြတဲ့သတင်းစကားကျွန်တော်တို့ကကောင်းလို့ရရခွန်အားပေးဖို့မဟုတ်ဘူးဒီမိသားစုအတွက်ကျွန်တော်ဆောင်းနာပြောပြီးသွားပြီဖျားရှင်ငါအပြင်ပါစကားပြောမလဲတရားဟောဆရာဖြစ်စီတတ်သိခံမဲ့သူတွေဖြစ်စီဖျားပြောစီလိုတဲ့သတင်းစကားတွေစီလို့ရမယ်ပြီးဖျားနောက်နံပါတ်10ကကြတော့ Prophetic Prayer Prophet ပြုခြင်းဆိုင်ရာဆုတောင်းနေဆုတောင်းရင်ကိုစိတ်ထင်တဲ့အတိုင်းတောင်းတာမဟုတ်ဘူးဆောင်းနာဖျားဖော်ပြတဲ့အတိုင်းကိုတကယ်တောင်းပါကျွန်တော်ပြောတာကိုယ်စိတ်ထဲမှာခံစားရတဲ့ဟာအတိုင်းတကယ်တောင်းပါ။เนาะအနာဂတ်ကိုကြည်ညာပါ။မနေ့ကဆိုဆ iam လွန်ရအောင်ကျွန်တော်တို့ကြည်ညာတယ်။ဒါဝိမင်းမျိုးရဲ့တော့အသူ့ပေါ်မှာတင်ထားတယ်။ဆိုတော့အဲ့လိုဖျားဖို့ပြခြင်းနဲ့ကျွန်တော်တို့ကဆုတောင်းပေးရမယ်။เนาะအဲ့ဒါနံပါတ်7က The Great Commission အဲ့ဒါဒီမဟာစီခိုင်းချက်မဟာစီခိုင်းချက်ကကျွန်တော်တို့ကလူမျိုးတကာကိုခရစ်တော်ရဲ့တပည့်ဖြစ်စေပြီးတော့မှမြေကြီးစွန့်တအောင်သွားပြီးလူမျိုးတကာကိုအဲ့ဆိုမြေကြီးစွန့်အောင်သွားပြီးတော့မှကျွန်တော်ကနိုင်ငံတော်နဲ့ရှင်တဲ့ Evangelical တရားစကားကိုဟောပြောရမယ်။ဝိနည်းရတော့အပေါင်းထံမှာဟောပြောရမယ်လူမျိုးအပေါင်းကိုခရစ်တော်ရဲ့တပည့်ဖြစ်စေရမယ်เนาะခမီးတော်သားတော်တန်ရှင်သောဝိညာဉ်တော်နာမနဲ့ဗပီဆောင်ဖေးရမယ်ဆိုတော့အဲ့ဒီမိသားစုကိုကျွန်တော်တို့အားလုံးကပါလဲဆိုတော့အားလုံးကမစ်ရှင်အတွက်ဖြစ်ရမယ်ဆိုလိုတဲ့အဓိပ္ပာယ်ပါလဲဆိုလို့ရှိရင်မိသားစုတွေစီသွားတဲ့အချိန်မှာအဲ့မိသားစုတွေကိုကျွန်တော်တို့အားပေးပါဘာလို့ဆိုတော့တင်းဒီလဲကဘာရဲ့ရိတ်သိမ်းခြင်းသာသနာပါအခုဆိုကျွန်တော်21ရာဆိုမှာတင်းဒီအရေးပါတဲ့သူဖြစ်တယ်ဆိုတော့ပေးသိပါကျွန်တော်မြန်မာနိုင်ငံမှာအခုကျွန်တော်ရှမ်းပြည်အရှေ့ပိုင်းမှာရိတ်သိမ်းခြင်းတွေကျွန်တော်လုပ်နေတယ်။အဲ့မှာသင်ရဂန္ဓာအဲ့ဒီကြီးမားတဲ့ဂန္ဓာမှာသင်ပါတယ်။ကိုယ်နဲ့မဆိုင်သလိုမခံစားစေဘူး။ကျွန်တော်ပြောရသလား။အရင်အရေးကြီးတယ်။အမေရိကန်နိုင်ငံမှာဆိုရင်လေဒီ NASA ဆိုတာဘယ်လိုဘာလဲ။ဒီဂျိုဒူးတွေလွတ်တာလေစက်ကြဝဠာထဲမှာ။အဲ့မှာဓမျက်စီလဲတဲ့လူတယောက်ရှိတယ်။ तू အလုပ် तू ကတော့ဂျိုဒူးပညာရှင်မဟုတ်ဘူး။ဒါပေမဲ့ तू ကသူ့ကိုယ်သူအမြင်နဲ့ဘာပြောဆိုကျွန်တော်အားတဲ့ဒီဂျိုဒူးနော် NASA ရဲ့ဒီဂျိုဒူးလွတ်တဲ့အဖွဲကျွန်တော်ကဒီအမေရိကန်ရဲ့ project ရဲ့ဒစိမ့်တစ်ပိုင်းဖြစ်တယ်ဟုတ်လားမဟုတ်ဘူးလားဟုတ်တယ်ကျွန်တော်ကကျွန်တော်တို့ဖျားရဲ့နိုင်ငံတော်ထဲမှာအခုတချင်းဆိုပြီးချင်းမွန်းနဲ့ Hebrew ရဲ့အဖိုးတော့နောက်ပြီးဒီနေ့တက်သိခံတဲ့လူတွေရှိတယ်နောက်အဲ့ home set မိသားစုမှာတက်သိခံတဲ့သူတွေရှိမှာတော်တော်လေးဖြစ်စေရှေ့ရှေ့ဖြစ်စေကျွန်တော်တို့ကဘာလဲဆိုတော့ဒီကြီးမားတဲ့မဟာရိတ်သိမ်းခြင်းရဲ့ဒစိမ့်တစ်ပိုင်းဖြစ်တယ်အဲ့ကြီးတဲ့အမှုတွေကျွန်တော်တို့ပြုမယ်เนาะကျွန်တော်တို့ယုံကြည်တယ်ဒီနှစ်ထဲမှာကျွန်တော်တို့ကျောင်းကို November လောက်ရောက်ရင်ကျွန်တော်တို့စပြီးစောင့်မယ်ကျွန်တော်တို့လူငယ်တွေတကယ်ကျွန်တော်တို့ကဝิญญည်ရမှာတကယ်ပြုစုပေးမယ်တကယ်ကိုသာသနာပြုမျိုးဆက်ကိုကျွန်တော်ကမွေးထုတ်မယ်မစ်ရှင်ကျောင်းဖြစ်တယ်မစ်ရှင်စကူးဖြစ်တယ်ဒီနေ့အမိတ်ကျင်ညာမစ်ရှင်စကူးတဲ့ကျွန်တော်မှနာမည်မတက်ရသေးဘူးသူကနာမည်တက်ပေးလိုက်တယ်ဟုတ်တယ်ကျွန်တော်တို့မစ်ရှင်စကူးဖြစ်တယ်သာသနာပြုတွေတကယ်မွေးထုတ်မယ်ကျောင်းဖြစ်တယ်เนาะအဲ့တော့ကျွန်တော်တို့เนาะအရေးကြီးတယ်เนาะအဲ့ဒါအင်မတန်အရေးကြီးတယ်ကျွန်တော်ကတစိမ့်တစ်ပိုင်းဖြစ်တယ်ဆိုတော့အခုကျွန်တော်နားလည်အောင်ကျွန်တော်ပြောပြမယ်ဆိုတော့เนาะကျွန်တော်အမေရိကန်ပြည်တော်စုမှာတချို့လူတွေကျွန်တော် personally ကျွန်တော်ကို love gift ပေးတယ်
မှန်ကျွန်တော်အဲ့ဒါကို personally ပဲကျွန်တော်မသုံးခြင်းเนาะကျွန်တော်လူငယ်တယောက်ပဲကျွန်တော်လည်းအဝတ်အစားတွေလိုချင်တာပဲမှန်ကျွန်တော်မဝယ်ဘူးဘာကြောင့်လဲဆိုကျွန်တော်တို့ငွေလိုနေတယ်ဘာအတွက်လဲကျွန်တော်တို့ဒီရှာမီအရှိပိုင်းအသာသနာအတွက်တကယ်လိုနေတယ်သူတို့ကတော့ဒီတိုင်းပဲဩဆရာလာရဲဆိုစာရေးကလေးနဲ့ personal ပေးတာပဲမှန်ကျွန်တော်ကဘာလဲဆိုကျေးဇူးတင်တယ်ကျွန်တော်စိတ်ထဲမှာဘလို့ကျွန်တော်ခံစားလဲသလားသူတို့ပြောရင်ဒါအသင်ဒီမြန်မာနိုင်ငံကိုတီဆောက်တဲ့အတွက်ကြောင့်အသင်ကိုကျေးဇူးတင်တယ်ကျွန်တော်တို့နိုင်ကဘာရဲ့ရောက်နေတဲ့မြန်မာတွေကကျွန်တော်တို့မြန်မာနိုင်ငံပြန်တည်ဆောက်လိုက်တယ်။ကျွန်တော်ပြောအခုအမောင်မိုက်ဆုံးအချိန်ဝိညာဉ်ရေးအမောင်မိုက်တဲ့အချိန်မှာကျွန်တော်ကနိုင်ငံတော်နဲ့ရှင်တဲ့ဧဝံဂေလိသတင်းစကားဒါဒီကောင်းကြီးသတင်းစကားဖြစ်တယ်။ဝိညာဉ်မိုင်းဆိုင်ရာမလွတ်မြောက်ပဲနဲ့လေတိုင်းပြည်မှာခေါင်းဆောင်ဘလောက်ပြောင်းပြောင်းလူဘလောက်ပြောင်းပြောင်းတိုင်းပြည်ကကောင်းကြီးမခံစားနိုင်ဘူး။ကျွန်တော်ပြောသလား။တချို့နိုင်ငံတွေဆိုတော့ခေါင်းဆောင်တွေဘလောက်ပဲကောင်းကောင်းလှုပ်ကြံခံရတယ်ကျွန်တော်နိုင်ငံလည်းအဲ့လိုပဲရှိတာပဲ။ပြီးရင်တဘာဝဘေးရဲ့နေရာတွေများတာတွေဖြစ်တယ်အဲ့တော့ကျွန်တော်ပြောပြချင်တာပါလဲဆိုတော့နိုင်ငံတနိုင်ငံကိုကောင်းကြီးခံစားစေတာဒီအေးဝင်ကလေးတရင်စကားဖြစ်တယ်။အမှုကျွန်တော်နောက်မျိုးဆက်ကိုကျွန်တော်တကယ်ကိုကျွန်တော်တို့ပြောင်းလဲတော့မယ်။နိုင်ငံကိုပြန်တည်ဆောက်လို့ကျွန်တော်ကျေးဇူးတင်တယ်။အခုကျွန်တော် home set သွားတဲ့မိသားစုကလည်းအဲ့လိုပဲ။သူတို့ suit down ရတယ်ဒီရိတ်သိမ်းခြင်းမှာတက္ကနာပါဝင်လို့ရတယ်။ငွေကြေးနဲ့ပဲမဟုတ်ဘူးနော် suit down ခြင်းရောကျွန်တော်တို့ online program ရောနီးလမ်းမျိုးစုံရှိတယ်။အဲ့ဒါကိုကျွန်တော်တို့အားပေးရမယ်။ဘာလို့လဲဆိုတော့မဟာစီခိုင်းချက်ကိုနာခံတဲ့သူတွေကကောင်းကြီးခံစားတာเนาะအမေရိကန်ပြည်ထောင်စုစိုးတဲ့လူတွေမရှိဘူးဒါမှမဟုတ်စိုးတဲ့လူတွေရှိပါတယ်လူစိုးကိုင်းတွေလည်းရှိရယ်အပြစ်ထဲမှာနေတဲ့လူလည်းရှိတယ်ဒါပေမဲ့သူတို့ဒီကဘာပေါ်မှာဘာလို့နံပါတ်1ဖြစ်လဲဒီနေ့အထိကိုကဘာပေါ်မှာသာသနာပြုအလွတ်ဆုံးနိုင်ငံတမိုင်းဆက်ဆက်မှာဒီအခုလက်ရှိအထိကိုပဲကြည့်သူတို့နိုင်ငံတကဘာလုံးပဲနေရတော့တော့အာဖရိကရဲ့ကန်ညာပဲတော့အမေရိကန်သာသနာပြုကရှိလို့ရှိတယ်အင်္ဂလန်သာသနာပြုလို့ဘယ်လ်ဂျီယံသာသနာပြုလို့ပြင်သစ်သာသနာပြုလို့တွေ့ချင်မှတွေ့မယ်ကျွန်တော်ပြောရတယ်အမေရိကန်သာသနာပြုကနိုင်ငံတိုင်းမှာရှိတာအမေရိကန်မစ်ရှင်တွေကဆရာယူဒသာပထမအဦးဆုံးလွှတ်လိုက်တဲ့မစ်ရှင်နရီသူတို့ရဲ့ဒီသာသနာပြုတမိုင်းအားလုံးနဲ့မှာပထမအဦးဆုံးလွှတ်လိုက်တဲ့မစ်ရှင်နရီဆရာယူဒသာအင်မတန်ပညာတတ်တာ12နှစ်အရွယ်တည်းကသူကဗျာဒိတ်ကျောင်းဂရိဘာသာဂရိကနေမှာအင်္ဂလိပ်ဆိုတော့မဟုတ်တော့ဂရိကနေသူကလူကြီးတွေကိုသင်ပေးနေပြီအယောင်ညံကောင်းတဲ့လူအယောင်တော်တဲ့သူအဲ့ဒီလူကပါဆိုမြန်မာနိုင်ငံသာသနာပြုဖို့ရွေးချယ်ခဲ့တာကျွန်တော်ပြောပြချင်တာပါလဲဆိုအဲ့ဒီနိုင်ငံဒီခရစ်တော်ရဲ့မဟာစီခိုင်းချက်ကိုနာခံတဲ့တဲ့ကြောင့်ဖျားရှံကောင်းကြီးပေးတာမယုံမရှိနဲ့တော့အမေရိကန်ဒီအင်မတန်ကောင်းကြီးခံစားတာကျွန်တော်ရောက်တာကျွန်တော်အဲ့ဒါလေတကယ်ကိုကောင်းကြီးခံစားတဲ့နိုင်ငံပဲလေတွေကလည်းအရန်အတန့်ရှင်းတယ်တစ်ပင်နေဆိုလဲလေကျွန်တော်တို့မှလေဟိုနေကမြောက်တခုံသွားတော့တစ်ပင်နေပုံမများတွေ့ရတယ်အန်ဒီဂူဂူရိုစီသွားတော့လမ်းနေမှာဟိုမှလည်းအဲ့လိုပဲတစ်ပင်နေရှင်းဒါပေမဲ့ဟိုကတစ်ပင်နေဆိုသူတို့ကလေတစ်ပင်အမျိုးအစားအစားအစိုးရဒီစီပင်ကလေအဲ့လိုနိုင်တဲ့အပင်တို့တိတ်မကောင်းတဲ့အပင်မလှမဲ့အပင်တို့ဆိုတော့ပေးမပေါ့ဘူးပြောရင်ခုတ်ပြစ်တာပေါ့တကယ်ကိုကောင်းတဲ့လှတဲ့မြင့်တဲ့အပင်တွေကြီးပဲသူတို့ရဲ့ North Carolina တို့ဘာလို့သွားရလဲပြောချင်တာကလေတဘာဝပတ်ဝန်းကျင်လေသူတို့ကအရန်ကောင်းကိုလှုပ်ထားတာလီတူကလည်းအင်မတန်တန့်ရှင်းတဲ့အကောင်းဆုံးတွေကြီးပဲတော့သူတို့နိုင်ငံတွေကိုဝင်နေဟာတယ်ဥမာအိမ်တိမ်ဝင်လိုက်တာနဲ့ကော်စော်ပဲဖြစ်ဖြစ်ဒီနေရန်စေးတုပ်တဲ့ဟာပဲဖြစ်စီလင်ပဲဖြစ်ဖြစ်မီးသီးပဲပဲမီးကြောင်ပဲဖြစ်သူတို့ကကဘာအကောင်းဆုံးတွေသူတို့ကသုံးနေတာသူတို့နိုင်ငံမထုတ်ရင်တော့ဥမာတရုတ်ကနေပို့ရဲဆိုပါဆိုတရုတ်ကနေတော့အမေရိကန်ကိုအဆုတ်ပို့လို့မှမရတာသူတို့ရဲ့အကောင်းဆုံးတွေကိုပို့တာဆိုတော့အမေရိကန်နိုင်ငံဘာလို့ဒီလောက်ကောင်းကြီးခံလူတွေကသူတို့အဲ့လောက်ကောင်းကြီးခံစားမှန်းသူတို့မသိကြအောင်အမေရိကန်တွေခက်ခဲရဲဆိုတာဘာမှမဟုတ်ဘူးကျွန်တော်ပြောသလားသူတို့ကလေသူတို့တွေခက်ခဲရဲဆိုတာလေအရင်ကကျွန်တော်ကနားမလည်တော့တကယ်ခက်ခဲရဲထင်တာသူတို့ခက်ခဲရဲဆိုတာတိလာဟိုတလားတလားလေသူတို့ကအိမ်ကြီးပါလေအကျွေးနဲ့ဝယ်ရတာဟိုတလားဒီလောက်ပေးရမယ်ဒီလောက်ပေးရမယ်တခြားအသုံးစရိတ်တွေပေါ်လာတယ်ဟာဒီတလငါဒါပေးနိုင်မှာမလားမသိဘူးလို့ထင်တာ ਉਹ တို့ကခက်ခဲတယ်ထင်တာဟိုစားဖို့သားဖို့မရှိရတော့တဲ့အဆင့်လည်းဘာမှမရှိဘူးတို့ကအစိုးရ program တွေအများကြီးရှိတယ်အိုးမဲအိမ်မဲတွေဆိုလဲကျွေးရအစိုးရအဲ့မလို့တချို့အိုးမဲအိမ်မဲတွေဆိုလေအလကားအိုးမဲအိမ်မဲဖြစ်တာမဟုတ်ဘူးတို့အလုပ်လုပ်မယ်ဆိုလဲတို့တို့အလုပ်အခွင့်အရေးတွေရှိရပြန်အိမ်နေပါနေနိုင်တယ်အဲ့လိုဆေးကြောက်တွေရှူပြီးတော့မှလေဖြစ်တယ်လို့နေနေကြတာတချို့ကလည်းလေအဲ့ဒါမလို့အိုးမဲအိမ်မဲဖြစ်တာတချို့တွေကဟိုနိုင်ငံကြီးရလေတကယ်ကောင်းစားတဲ့နိုင်ငံဖြစ်တယ်ဖះကကောင်းကြီးပေးတာလေเนาะသူတို့နိုင်ငံမှာကြည့်အောင်တရိษံအစကောင်းကြီးခံစားတာရောအကုန်လုံးเนาะအဲ့ဒါဟိုငှဲ့တွေအစခွေးတွေအစကြောင်နှီးအစเนาะသူတို့တရိษံစည်းကမ်းတွေရော24နာရီဖွင့်တာတွေရောအများကြီးပဲရှိတယ်เนาะဘယ်ရမဆိုသူတို့ကအကောင်းဆုံးပေါ့เนาะကျွန်တော်သူတို့စီရဖះကြောင်းနေသွားလိုက်မယ်ဆိုတော့အဲ့ဒီအတိုင်းပဲဟိုအိမ်သာဖះကြောင်းကျွန်တော်ပြပါတယ်ဗီဒီယိုတွေဟာလားဖះเจ้าအိမ်သားတွေမှာကျွန်တော်ဝင်လိုက်မယ်ဆိုရင်အိမ်သားမှာလက်စေးတဲ့ဘေးစင်အစလက်အချောက်ခံတဲ့ဆက်ကအစတကယ်အကောင်းဆုံးနေ shopping mall မှာတက်ဖို့ကောင်းအောင်သုံးတာအာကျွန်တော်အံ့ဩတယ်ဟာဖះเจ้าနေလောက်တော့သုံးနိုင်လားသူတို့တင်ရုပ်ဆရာကြီးကြည့်တော့ကိုပိုင်လီရင်နေနေတောင်ရှိကြတာဘာလို့မရှိပဲနဲ့နေမလဲ American ပြည်တော်ဆိုတာတကယ်ကောင်းကြီးခံစားတဲ့နိုင်ငံလေးကျွန်တော်ပြောတာလူတွေကိုဖះကောင်းကြီးပေးရတာဘာကြောင့်ကောင်းကြီးပေးရသလဲလို့မေးမယ်ဆိုရင်သူတို့ဒီသာသနာပြုတဲ့နိုင်ငံဖြစ်လို့ဒီနေ့ဒီပြုနေတာပဲဘလောက်ပဲဆင်းရဲတဲ့ဘလောက်ခက်ခဲတဲ့နိုင်ငံဆိုလဲသွားတာပဲသူတို့အတင်းတော်တွေကသာသနာပြုတွေလွတ်ပြီးရင်လွတ်နေတာသာသနာအတွက်အသက်ရှင်တာလူတွေကလည်းလေဥပမာအတင်းတော်မကြည့်ဘူးအတင်းတော်အခုလိုပေါ့အတင်းတော်တေးသေးလေးဖြစ်မယ်ဆိုရင်တော့သူတို့အဲ့အတင်းတော်ကသာသနာပြုတယောက်လောက်လွတ်ရင်လွတ်တယ်ဥပမာငါတို့အတင်းတော်ကနေ
အာဖရိကဘေးနိုင်ငံကိုတာသနာပြုလွှတ်ထားပါတယ်ဆိုအဲ့လွှတ်ထားတဲ့သူကိုဒီကြံတဲ့အသင်းတော်ကငွေနဲ့ထောက်ပံ့တာရောပုံမှန်ဆုတောင်းပေးရောအမြဲလုပ်တာအိုဟာယိုကအသင်းတော်ဆိုအဲ့ဒီအတိုင်းပဲကြည့်လိုက်အသင်းတော်ကလူလေး30-40ပဲရှိမယ်ဘက်သူကကဘာကိုတာသနာပြုခြင်းနဲ့မှသူတို့ပါဝင်နေတယ်ကြံတဲ့လူတွေအားလုံးမသွားတာမှန်တယ်ဒါပေမဲ့အဲ့ဒီသွားတဲ့သူအတွက်ကိုသူတို့အမျိုးဆောင်သူတို့ထောက်ပံ့တယ်သူတို့တကယ်ကိုပါဝင်တယ်အဲ့လိုနိုင်ငံမျိုးဖြစ်တယ်ကျွန်တော်ပြောရသလားအမလို့ဖျားရှံသူတို့နိုင်ငံကိုချီးမြှောက်တာကျွန်တော်တို့လည်းတကယ်ကောင်းကြီးခံစားခြင်းအဲ့ဒီအေးဝင်ဂေဒီတရားအတွက်တကယ်အသက်ရှင်ရမယ်အဲတကယ်ကိုသာသနာအတွက်အသက်ရှင်ရမယ်အဲသွားတဲ့လူလည်းတကယ်သွားရမယ်ဒကန်နာနေကျွန်တော်တို့ပါဝင်ရမယ်ဒါကျွန်တော်တကယ်ယုံကြည်တာနော်မယုံမရှိနဲ့အဲ့ဒါလေသူတို့နိုင်ငံတကယ်ကိုကောင်းစားလို့အားကြည်အမလို့ဟိုနိုင်ငံရောက်တဲ့လူတွေလေဒီမှာပြန်လာနိုင်မယ်လို့ဘယ်တော့မှမထင်နဲ့သလားမဟုတ်ထင်နဲ့ကျမ်းမာရေးဆောင်ရှောက်မှုတွေရောစနစ်တွေရောဟိုးအကုန်လုံးတချို့တွေဆိုလို့ရှိရင်ထားဆေးရုံမှာဆုံးသွားပြီးကြိုရမယ်မိသားစုတွေကပတ်စံတိတ်မရှိဘူးကြိုမယ်ဆိုကုန်မယ်လို့ထင်တယ်ဆိုရင်သူတို့ဘာလို့လဲဆိုတော့မျက်ကြည်လွားတွေပါလှူလိုက်တယ်ဆေးရုံမှာအဲ့လိုပဲဘာသူခန္ဓာကိုယ်မှာဘာတွေကောင်းသေးလဲမင်းတို့တကယ်လှူမယ်ဆိုလို့ရှိရင်ဟိုဘယ်လိုခေါ်ဟိုကျန်တဲ့ကုန်ကြစည်းရိတ်တွေဟိုမလိုဘူးပေါ့နော်အဲ့လိုမျိုးစနစ်တွေလည်းသူတို့ကရှိပြန်တယ်နီလာမောင်းဆိုပေါ့နော်သူတို့အရာကိုနောက်တော့ပေါ်များကျွဲဝါလုံအားကြည့်တယ်နော်စိုင်းတွေရောစားစရာတွေရောသူတို့တွေကလေမလိုပဲနဲ့လေအရင်ကျွန်တော်စာအုပ်ထဲမှာဖတ်ပူးပါတယ်အမေရိကန်တွေရတဲ့ကားထဲမှာဆိုလဲကားရီဒီယိုတွေမပိတ်ဘူးအိမ်ထဲမှာဆိုလဲအပြင်သွားရင် TV တွေမပိတ်ခဲ့ဘူးပန်ငါတွေရောမီးတွေရောဖွင့်ထားတယ်ဆိုတာတကယ်မှန်တယ်နော်မယုံမရှိနဲ့ဟိုလဲရောက်ကဒေါက်တာနန်စီတို့အိမ်သွားတော့အဲ့ဒီအတိုင်းပဲအခန်းတွေမှာဆိုပန်ငါတွေဖွင့်တာဘာလို့လဲအင်မတန်အောင်သူတို့ကပေါ်များကျွဲဝါလုံအားကြည့်တယ်သူတို့အိမ်ထဲမှာဆို praise and worship တွေသူတို့ဖွင့်တာအပြင်သွားရင်တော့သူတို့ကဖျားကိုချီးမွမ်းခြင်းတွေဖွင့်ထားတာအဲ့ဒီကျွန်တော်လေဒါပေမဲ့တော့ဟိုမှာရောက်တဲ့တချို့မြန်မာအိမ်တွေမှာတော့အဲ့လိုမဟုတ်ဘူး။ဆိုတော့ကျွန်တော်ကတော့တကယ်ကိုကျွန်တော်တို့ချိုးချံချွေကြတာမှားတယ်လို့ကျွန်တော်ပြောချင်တာမဟုတ်ပါဘူး။ကျွန်တော်တို့ကချွေတာမှငငယ်နေရတဲ့နိုင်ငံလေကျွန်တော်တို့ကပြောပြရသလား။ဟိုမှာဒီလောက်ကတိတ်ဒီယူဆိုင်เสียမလို့လောက်အောင်တို့ကဥပမာကျွန်တော်တို့ဆိုလေအရန်ခက်ခဲတဲ့အချိန်နော်ဆန်စပားဖြစ်ဖို့ကမလွယ်တော့အစာအစာဆိုကိုအောင်စားကလူကြီးတွေကခက်ဆက်ဆက်တင်ခဲ့တာ။ဟိုမှာကျတော့လို့မဟုတ်တော့ဘာလဲစားနိုင်တဲ့လောက်ပဲစားနော်အော်ကျမ်းပါကြီးကရေးကြည့်ရတယ်နော်အရင်နင်းငံစားလို့ရှိရင်နော်အဲ့ဒါစီးချိုးဖြစ်မဲ့ဘာဖြစ်မဲ့အမှုစားနိုင်တဲ့လောက်ပဲစားနော်အဲ့လိုမျိုးတွေကျမ်းပါကြီးနဲ့ညီရဲ့ဟာတွေပဲစားနော်အဲ့လိုမျိုးတွေပြောကြတာအရင်စားလုံးအားကြီးလို့ရှိရင်ဒါအတုမှကျမ်းပါကြီးပြဿနာဖြစ်တယ်အဝလွန်နိုင်တယ်ဆိုအဲ့လိုမျိုးယုံကြည်တာနော်တို့ကဆိုတော့အမျိုးမျိုးပေါ့နော်အဲ့ဒါနေကျွန်တော်တို့လီတူးကလည်းအင်မတန်အတန်ရှင်းတဲ့ရေတွေရောဆိုတော့စနစ်ကောင်းတော့တန့်တယ်ဆိုတာတကယ်လူနေရက်ွက်တောရွာတွေမှာအစားဒီမီးသက်ပိုက်ရုတ်တရက်ယူလို့ရတဲ့ဒီလိုလေးခေါင်းနေလေအနီရောင်နဲ့လေအဲ့ဒီအကောင်လုံးထားရတာဆီယမ်မအီဗွန်လည်းသွားတော့တွေ့မှာပေါ့ဟုတ်တယ်မလားလမ်းနေဆိုလည်းအရန်ကောင်းတယ်ကားလမ်းနေဆိုလည်းတအားကောင်းတယ်ဘာလို့ဒီလောက်ကောင်းကြီးခံစားလဲမဟာစီခိုင်းချက်အတွက်เนาะကျွန်တော်တို့လည်းမဟာစီခိုင်းချက်အတွက်တကယ်အသက်ရှင်ရမယ်အမှကျွန်တော်တို့အသင်းတော်ကလေကျွန်တော်တေးတာသိရင်သိမယ်ကိစ္စမျိုးကျွန်တော်ကမ္ဘောဒီးယားသာသနာမှာကျွန်တော်ပါဝင်တဲ့ဣသရီလနိုင်ငံကိုကျွန်တော်တို့ကောင်းကြီးပေးတယ်နောက်ရှမ်းပြည်အရှေ့ပိုင်းကိုလည်းကျွန်တော်တို့ကောင်းကြီးပေးတယ်ကျွန်တော်ရန်ကုန်မှာရောဘယ်နေရာမှာမဆိုကျွန်တော်တို့အမြဲတမ်းကျွန်တော်တို့ပါဝင်တဲ့အသင်းတော်ဖြစ်တယ်နောက်တစ်ခုကဘာလဲဆိုရင်နောက်ဆုံးတစ်ခုကပါလဲဆိုအနာယူပါ rest ကျွန်တော်တို့ရောက်ရင်လေးလံမှုတွေတချို့တွေရှိမယ်သွားတဲ့သူတွေရောကျွန်တော်ပြောရမယ်နော်တခင်မရသူ့ရဲ့အာတော့ကျွန်တော်ကျန်းစာဖတ်မယ်နော်အဲ့တော့ဟိဗေအခန်းကြီး၄အခန်းငယ်၃ငါရုမှုကယုံကြည်တော်သူဖြစ်၍မြမကျန်းစောက်ကချမ်းသာလို့ဘာသာပြန်လာတယ်အင်္ဂလိပ်လို rest လို့ပြောတာentering into his rest ဖခင်ရဲ့အနာယူခြင်းအနာယူခြင်းဆိုတာပြောပြမယ်နော်ဖခင်က6ရက်လုံးလုံးဖန်ဆင်းတယ်ဥပုံနေမှာပါလို့လဲတသမမြောက်တဲ့နေမှာနားတယ်ဖခင်ရှာနားတယ်ကျွန်တော်တို့ယုံကြည်သူအသက်တာဖခင်ရှင်ကဒီစိတ်ဖိစီးမှုတွေကနေလွတ်မြောက်စေခြင်းအနာယူခြင်းနဲ့မှာအသက်ရှင်စေခြင်းအနာယူခြင်းနဲ့မှာဆိုဘယ်လိုလဲဆိုအလုပ်လုပ်တာမလုပ်တာပြောတာမဟုတ်နော်အဲ့အိမ်ကိုရောက်တဲ့အချိန်မှာစိတ်ဖိစီးမှုတွေအားလုံးဖယ်ထားပါဖះရဲ့ rest တဲမှာဖះရဲ့ချမ်းသာတဲမှာကျွန်တော်တို့ကဝင်ရောက်ပါဟုတ်ပြရသလားဘာမှဥပမာပြောပြချင်တာပါလဲငါတခုခုပြောလိုက်တာဆိုရင်မှားသွားမလားလူတွေငါ့ကိုယီမလားဘယ်တော့မှမစင်စားနဲ့ကျွန်တော်တို့ကဘာလဲဆိုတော့ rest တဲမှာကျွန်တော်တို့အသက်ရှင်နေအမေကျွန်တော်တကယ်ကိုကိုယ်အိမ်လိုခံစားပါနော်ကိုယ်အိမ်လိုတကယ်ခံစားပါသွားတဲ့နေရာတိုင်းမှာ
เนาะเป็นเนี่ยมาไม่สู้เนาะจนเรา rest เนาะตะแกโอตะแกโอเอ็มมาพยาโอกู้กวยบาเนาะจนเราลุ่มยောက်ชินตะแกปี้วะบาเบรอมาชัดชินอ่ะจนเราไม่ซีดาไม่ต้าซีซินเนี่ยเนาะชัดชินอ่ะจนเราตัวไม่หอบตะแกพยาชินอ่ะช้ําตาเลยมาจนเราน้านี่บา rest พยาเนี่ยอนาอยู่ชินเนี่ยมาจนเราရှိบาเนาะပြောပြချင်တာပါလဲဆိုရင်ဒီဥပုံနည်းနဲ့ပတ်သက်ပြီးဓမ္မဟောင်းပါဗောနော်ဓမ္မဟောင်းမှာဥပုံနည်းနဲ့ပတ်သက်ပြီးတချို့ကနားမလည်တဲ့သူတွေကလေဟာဒါအရန်လေးလန့်နေဟိုဥပုံနည်းကိုစောင့်ထေးရတယ်ခြိလန်းဆိုဘယ်နှလန်းတော့မသွားရဘူးအလုပ်ဆိုဘာတွေမလုပ်ရဘူးလို့ထင်တာတကယ်ကအဲ့လိုမဟုတ်ဘူးအစာလန်စရာကလေဒီပညတ်တော်တွေဘာလို့မျက်နှိုးလဲဥပုံနည်းကိုဘာလို့နှက်သက်လဲဥပုံနည်းကိုဘာလို့ချက်တယ်လဲဆိုတော့ဥပုံနည်းဆိုတာအလုပ်တွေအားလုံးမိထားပြီးတော့အဲ့ဒီမှာတကယ်အနာယူပါဖျားနေတကယ်အချိန်ဘာလို့ပြောတာနော်ဘရဒါကျွန်တော်တို့ကလေအဲ့ဒီ rest ထဲမှာအသက်ရှင်တာဆိုတော့ပြောပြချင်တာစိတ်ရှုပ်စရာတွေရှိအကုန်လုံးထားလိုက်เนาะစိုးရိမ်မှုနဲ့အသက်မရှင်နဲ့ဟိုမှကျွန်တော်ဆီမှာပယ်ကီရိုးဆိုလဲအဲ့လိုပဲအမေရိကန်သူပြန်တော့မယ်သူရဲ့ suitcase loss ကမတွေ့တော့ဘူးသူ lock မတွေ့တော့သူများဖွင့်ဖွင့်နိုင်တယ်လေเนาะဟိုမှသူအဲ့ဒါကိုလေလေစိတ်မှရောက်နေသူဘာမှလုပ်လို့မရတော့ဘူးဒါပေမဲ့အဲ့အချိန်မှာသူကလုံးဝမစိုးရိမ်တော့ဘူးသူဘာပြောလဲဆိုတော့ကောင်းတဲ့တမန်နေစောင့်ရှောက်လိုက်မယ်အကုန်လုံးသူကစကတ်အနှံဆူတောင်းလိုက်တယ်အနားယူခြင်းနဲ့သွားတယ်အိမ်ဒီမှာသွားရင်အဲ့လိုသွားပါเนาะအဲ့ဒါမိမိတော့နော်အရေးကြီးရနော်ဘယ်ဟာမဆိုဒီမှာတချို့တွေဆိုရင်အင်ဂျီဝယ်ခြင်းတဲ့လူတွေရှိမယ်ကိစ္စတခုခုပူပန်တဲ့လူတွေရှိမယ်အားလုံးဘယ်အပ်ထားမလဲဖះလက်ထဲအပ်ထားမှာဖះအကောင်းဆုံးပြင်ဆင်ပေးမယ်အားမလို့အိမ်တော်မိသားစုတွေစီမှာသွားရလေတကယ်အနာယူခြင်းတွေမှာနေပါရုံးကမှုဝิญဉ်ကြီးကပိုင်းခြားတာမှန်တယ်ဘယ်ရုံးကနေစရာမလိုဖះဖွင့်ပြပါလေကျွန်တော်ပြောတာအနာယူပါကျွန်တော်တို့ကဝမ်းမြောက်ပါပျော်ရွှင်ခြင်းတွေမှာနားနေပါအာမင်အဖဖះကိုရောကိုယေရှုတင်တယ်ကိုရောဒီနေ့မှာကိုရောနှုတ်ကပတ်တော်ကိုဖြည့်လွတ်တော်ကြောင့်ကျွန်တော်ကျေးဇူးတော်ချီးမွမ်းတယ်ကိုရောအရောက်တိုင်းကကိုရောရဲ့မြစ်တာထဲမှာနားနေတဲ့ပုဂ္ဂိုလ်ဖျားမားစားပါကိုရောရဲ့ချမ်းသာထဲမှာဝင်ရောက်ရတဲ့အခွင့်ကိုရောပေးတော်ကြောင့်ကျေးဇူးတင်တယ်ယေရှုခရစ်တော်အဖင်ကိုရောကျွန်တော်တို့ကဂျွန်းနေမဟုတ်ဘူးကိုရောရဲ့သားတွေဖြစ်ပါတယ်ကိုရောအရောက်တိုင်းအတွက်ကျွန်တော်ကျေးဇူးတော်ချီးမွမ်းတယ်ကိုရောတတ်တောင်းတတ်တာဖြစ်တဲ့နေရာကိုရဲ့မိသားစုလိုဖြစ်တဲ့နေရာမြေကြီးပေါ်မှာကျွန်တော်ယုံကြည်သူတွေအချင်းချင်းတွေထိုကဲသို့ဖြစ်ဖို့ယုံကြည်သူမိသားစုအချင်းချင်းတိကျွမ်းခြင်းရမည်မြေကြီးပေါ်မှာကောင်းကြီးမင်္ဂလာကိုအားကြီးစွာတည်ဆောင်မှုကျွန်တော်တို့မှောင်ပိုက်တကိုးတွေကိုကျွန်တော်တို့ခြေဖြတ်ပြီးကောင်းကြီးမင်္ဂလာကိုကြီးမားစွာတည်ဆောင်နိုင်မှုကျွန်တော်တို့ကောင်းကြီးပေးပါကိုရောလက်တော်ထဲမှာစက္ကန့်နဲ့နေကိုရောများစွာချီးမြှောက်ပါမိသားစုတွေကိုရောသူတို့သည်အမိမဖြစ်ဘဲနဲ့ခေါင်းဖြစ်စီမဲ့အောက်မှာမနေရဘဲနဲ့အပေါ်မှာနေရမယ်လို့ကိုရောပြောတဲ့အတိုင်းကိုယ်တော်မြည်မြင်တဲ့ပြင်ပေါ်မှာကိုရောချီးမြှောက်ပါကိုရောသူတို့ဆန့်ကျင်တဲ့မှောက်မိုက်တကူတွေချိန်ချင်းအမင်္ဂလာတွေအလုံးစုံခရစ်တော်ရဲ့လဝါကားရင်တကူအဖြစ်ကျွန်တော်တို့ဆန့်ကျင်ပြီးဖယ်ရှားတယ်ကိုရောအရောက်တိုင်းအောင်ကိုရောကောင်းချီးမင်္ဂလာကိုရောခံစားစေပါဖာကိုရောတိုးပွားခြင်းရှိစေပါကိုရောလက်ထဲမှာအနံ့တယ်သခင်ရှင်တော်မှာလည်းဆုတောင်းတယ်ဖာဖျားရှင်အာမင်